tata bhagavato arahato tamma sambuddhassa namo tata bhagavato arahato tamma sambuddhassa namo tata bhagavato arahato tamma sambuddhassa tamma sambuddha matulam tata dhamma kanodamam abhivadiya bhatidam abhidhamata tingaham namo buddhaya tidam namo buddhaya tidam namo buddhaya tidam ayashimena naishijakundo anana sajavala anana tadavaru piyakhati nijavasi doda khati nijavasi siyakhati nijavasi nalong sewan ijajavasi Aryana Shijakundo Tewonjim Anana Sajavala Ape Bonga Anana Tadavaru Piya Khati Nijavasi Doda Khati Nijavasi Siya Khati Nijavasi Nalong Sewan Ijajavasi Atayana Shijakundo Tewonjim Anana Sajavala Anana Napyamaru Piya Khati Nijavasi Doda Khati Nijavasi Siya Khati Nijavasi Nalong Sewan Ijajavasi Yeni Abhidhamma Dedana Rogo Nayuti Jajakundo Dhamma Sui Abondo Ni Ilemi Irita Dwin Shijakundo Nye Pugo Abondo Dile Piya Khati Nijavasi Doda Khati Nijavasi Siya Khati Nijavasi Nalong Sewan Ijajavasi Dhadu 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 Vilayna Abhimatine online when Chishuni Jado, Mingla Jati, Udu Kamu Piapiani Pizono Mujabado, Mamisumia, Mingla Balu, no concerta in it, Mamisumia. Say Chana Jinko Jama Jimiane, Pizon Java Zilu, Sudomita, Puta Apane, Ni Giazin, no Bombay, no Bombay, celebrating Jabucha, Pima Pipare, Bombay, Bombay, so we team Mopai. Witty so the say sending any lonely by witty mobile Yasura Pipare, Dane Patapilla General Witty mobile so the Ponyama, who general only net Patapilla Pony, John Tiame, Narakua, pretend this stoka, not pretend the Limu John Tiame, Naraka General Kama Stoka, a Balukani, not Kani Jupide, Lu Le Jane Jupide, Lu Sine Jupide, Balubontanari Jupide Dariu. Yame, Narka Janu, no Patistoka, no Balusuti, Jimuna Suti, Tarigu Janua, the Wuti mobiles with Pomaima, Yasura, Pipane, Wujanu Benia, Alapuchagere, Niama, Janu, only in it, no pony, Sese, Tinivo, not Tinivo, Piasure, Piasubido, Neji Shita, Natazumi, Kalatami, Tangatangi, Roruangi, Aruangi, Tapanangi, Matapanangi. Wizing ye, not Darina Patapiro. Ye Shita Jamu, General Piasu Baby Pipare, I don't only in the Shidaniama,
ကာမတုဂရိ၄ဘုံကာမတုဂရိ9ဘုံရူပ16ဘုံအရူပ၄ဘုံဆိုပြီးတော့ကျွန်တော်ဘုံတွေကိုခွဲခြမ်းစိတ်ဖြာလိုက်တဲ့အချိန်မှာကာမတုဂရိ၄ဘုံနဲ့ပတ်သက်လို့ငရဲနဲ့ပတ်သက်တဲ့ဘုံနော်ငရဲနဲ့ပတ်သက်ငရဲရဆိုငရဲနဲ့ဆင်းရဲချမ်းသာဒုက္ခကင်းတဲ့နော်ငရဲနဲ့ပတ်သက်တဲ့ဘုံတွေအကြောင်းကိုပြဆိုခဲ့ပြီပြဆိုခဲ့ဒီမှာငရဲကြီးတွေအကြောင်းပြဆိုခဲ့ပြီးတော့အချိန်မှာငရဲငယ်တွေနော်အဲ့တော့ဒီမဟာဝိဇိငရဲစတော့နော်ဒီငရဲကြီးရှစ်ထပ်နော်ပြင်မငရဲကြီးရှစ်ထပ်ကနေလွတ်သွားကြပြီဆိုတဲ့အချိန်မှာဒီလိုလွတ်ပြီလားဆိုတော့မလွတ်နိုင်သေးပါဘူးတဲ့ဟုတ်ပြီနော်အဲ့တော့ငရဲကြီးငရဲကြီးရှစ်ထပ်ကနေပြီးတော့လွတ်ပြီဆိုရင်ဒီဘက်ကိုထွက်သွားပြီဆိုရင်ဒီဘက်မှာငရဲတွေငရဲငယ်တွေဒါငရဲကြီးပေါ့နော်ငရဲကြီးတွေရှိသလိုငရဲကြီးရဲ့ထွက်လိုက်ပြီဆိုရင်ဒီမှာငရဲငယ်တွေခြံရံထားပါသေးတယ်နော်ငရဲငယ်၅ခုခြံရံထားပါတယ်နော်အဲ့တော့ငရဲငယ်၅ခုစီခြံရံထားတယ်နောက်တချို့အဲ့ဒီမှာကျိန်ပိုက်6ငရဲဆိုတဲ့တစ်ခုဖယ်လိုက်ရင်၄ခုနော်ခြံရံထားတာနော်ရှိပါမယ်နော်ဒါအခုဒီခြံရံထားတဲ့ငရဲငယ်၅ဓာတ်ပေါ့နော်ငရဲငယ်၅ခုအကြောင်းကိုကျွန်တော်တို့အခုဒီမှာဒီပို့ချမှာဖြစ်ပါတယ်နော်ဒီပို့ချပြီးတော့ငရဲတွေအကြောင်းကိုပို့ချပြီးတဲ့အချိန်မှာပဲ၄ပုံထဲမှာပါဝင်တဲ့တိရစ္ဆာန်နော်ပိဋ္ဌာအတုရကေတိရစ္ဆာန်ပိဋ္ဌာအတုရကေဒီဟာတွေကိုကျွန်တော်ဆက်လက်ပြီးတော့ပို့ချမယ်ပြီးတော့မှကာမတုဂရိဘုံနော်ရူပဗြဟ္မဘုံအရူပဗြဟ္မဘုံဒါအကြောင်းတွေကိုကျွန်တော်တို့ဆက်လက်ပို့ချပြီးမှဖြစ်ပါတယ်အဲ့တော့နေ့ကပြောခဲ့သလိုပေါ့နော်မဟာဝီဇိငရဲနော်ဝီဇိငရဲကတော့ကျင်းတာပဲဇနာ100လောက်ပဲရှိတယ်သို့တော့သူရဲ့ဒုက္ခကတော့ကြားလက်မရှိခံစားနေရတာဟုတ်ပြီနော်ခုနကျွန်တော်သိစိုးငရဲတို့ဆိုရင်ပိုင်းဖြတ်ခံရတယ်ဖြတ်မခံရတဲ့ချိန်မှာဘာဖြစ်လဲနည်းနည်းတက်တာရာပြီးပြီဟုတ်ပြီနော်အဲ့တော့ကာလတုတ်ငရဲမြင်းကျိုးတွေနဲ့တိုင်းထွာပြီးတော့ခုတ်ရွှေတက်ဖြတ်ခံရတယ်အဲ့တော့လာမတိုင်းသေးဘူးဆိုရင်သူ့မှာဘာဖြစ်လဲနည်းနည်းတက်တာရသေးတယ်ဟုတ်ပြီနော်အဲ့တော့ဒီလိုပဲတန်ဃာတငရဲတို့ဆိုရင်တန်မြေပြင်ထဲမှာခါမြုပ်ခမ်းရတယ်တန်တောင်ကြီးတွေမလာသေးတဲ့အချိန်ဆိုနည်းနည်းတက်တာသေးတယ်ဟုတ်ပြီနော်အဲ့တော့မြုပ်မခမ်းသေးတဲ့အချိန်ဆိုဒါနည်းနည်းတက်တာရကြသေးတယ်နော်ထက်ဟုတ်လားဒီငရဲပုံနေရာဆိုရင်ထက်ငရဲပုံနေရာဆိုရင်နည်းနည်းတက်တာအချိန်လေးရှိကြသေးတယ်ဟုတ်ပြီနော်ဒီမှာဝီဇိငရဲဆိုတဲ့ငရဲကြတော့ခုနပြောတဲ့မီလီယံတွေကလည်းနေရာမလက်တောက်လောင်မြိုက်ခံနေရတယ်ငရဲသားတွေကလည်းကြက်ညက်တက်ပြီးတော့နေကြရတယ်နောက်တစ်ခါဆင်းရဲဒုက္ခကာယကဒုက္ခဆိုတဲ့ဟုတ်လားခြေလောက်လဲဆက်မရလက်လဲဆက်မရဟုတ်လားရောက်ရင်ရောက်တဲ့ပုံစံအတိုင်းလေးဟုတ်လားနေပြီးတော့ကြက်တိတ်နဲ့ဟုတ်လားကာယကဒုက္ခတွေချိန်မပြတ်ခံစားနေရတယ်ဒါကိုပဲကျွန်တော်တို့အကြလက်3ပါးလို့ခေါ်ပါတယ်နော်ငရဲမှာနော်မဟာဝီဇိငရဲမှာအကြလက်3ပါးခံစားနေရတာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီနေရာမှာကျွန်တော်ဒီငရဲတွေကိုရောက်တယ်ဆိုရင်ဟုတ်လားရောက်တဲ့နေရာမှာကျွန်တော်လောကပါဠိဆောင်တရားလို့လည်းခေါ်တယ်နော်အဲ့တော့ဗာလဲဆိုရင်ရှက်ချင်းနဲ့ကြောက်ချင်းရှက်ချင်းနဲ့ကြောက်ချင်းဆိုတဲ့နေရာမှာဟိရိဩတ္တပနော်ကဘာဆောင်တရားအဲ့တော့ပြောရင်ဒီလိုရှက်ပွယ်မဟုတ်တာတွေကိုရှက်အဲ့တော့နော်ရှက်စရာဟုတ်တာတွေကိုမရှက်ကြဟုတ်ပြီနော်ကြောက်စရာမဟုတ်တာတွေကိုကြောက်စရာလို့မြင်တယ်ကြောက်စရာအမှန်တကယ်ကြောက်စရာဖြစ်နေတာကိုကြောက်စရာလို့မမြင်ဘူးနော်အပြစ်ဟုတ်လားအပြစ်ဖြစ်တယ်ဆိုတာကိုအပြစ်လို့မထင်ကြဘူးတဲ့နော်မှားတဲ့အယူဆရှိတဲ့လူနဲ့သူတွေဒီမကောင်းတဲ့ဘဝဆိုတဲ့ခုနကနီးရဆိုတဲ့ငရဲနော်အပေလေးပုံတွေကဒါတွေကိုရောက်ကြရတာဖြစ်ပါတယ်အဲ့တော့ဒီနေရာမှာကျွန်တော်ရှက်ဖွယ်မဟုတ်ဘူးဆိုတဲ့နေရာမှာဟုတ်လားလူတွေကိုသွားမှရှက်နေတာမျိုးဒီဟုတ်လားရှက်เสียမဟုတ်ဘူးနော်ဒါကိုကျွန်တော်နေဒီမှာနေတဲ့ကလေးတွေတာရီသမီးတွေဆိုရင်လူပို့ပြီးတော့ရှက်ကြတယ်ကြောက်ကြတယ်ဟုတ်လားလူတွေတွားကြမယ်ဟုတ်လားပြောရဆိုရမယ်ဟုတ်လားပြောသိပြောလိုက်တယ်လှုပ်သိလှုပ်လိုက်တယ်ဆိုရင်ဒါကိုရှက်เสียလို့ထင်တယ်ဟုတ်ဘူးနော်အမှန်တကယ်ကကျွန်တော်ကဘာရှက်ရမလဲဟုတ်လားကျွန်တော်၅ပါးတိလာနော်မြင်လွယ်အောင်အလွယ်ဆုံးပြောရင်၅ပါးတိလာပေါ့
နော်ဘီဒီပါတရားတွေကိုတက်ထားတဲ့သိနေတဲ့ဓမ္မမိတ်ဆွေတို့အနေနဲ့ဆိုရင်တော့ဘာဖြစ်လဲအကုသိုလ်စေတသိက်14ပါးနော်ဒီအကုသိုလ်စေတသိက်14ပါးတွေပြုရမှာဘာလို့ရမလဲရှက်ရဒီအကုသိုလ်စေတသိက်14ပါးတနည်းအားဖြင့်5ပါးသီလတွေကိုလွန်ကျူးတယ်5ပါး10ပါး9ပါး10ပါးစသည်သီလတွေကိုလွန်ကျူးတယ်ဖောက်ပြက်တယ်ဆိုရင်ဒါဘာဖြစ်လဲရှက်ရနော်ဒါကအမှန်တကယ်ရှက်ရအဲ့ဒါသူများဥစ္စာမခိုးအောင်ခိုးတယ်ရှက်ရမယ်လိမ်မပြောအောင်လိမ်ပြောတယ်ရှက်ရမယ်ဒါတွေကရှက်စရာဟုတ်ပြီနော်အဲ့တော့ဒီလိုအကုသိုလ်တွေဟဲ့လားသီလကျိုးပေါက်တယ်အကုသိုလ်စေတသိက်14ပါးကိုကာယကံဝစီကံမနောကံအနေနဲ့လွန်ကျူးနေတယ်ဆိုရင်ဒါကဘာဖြစ်လဲဒါတွေလာတော့မလဲမကောင်းတဲ့အကုသလဝိဘက်တွေလာတော့မယ်ဟုတ်ပြီနော်အဲ့တော့ဒါတွေလာတော့မှဖြစ်ပါတယ်အဲ့တော့ဒါတွေကိုကျွန်တော်ကဘာလို့ဖြစ်ရမလဲအကုသလဝိဘက်တွေလာမှာကိုကြောက်ရအဲ့တော့ဒါဒီကြောက်เสียဟုတ်ပြီနော်ဟိုနေရာကလူများလို့မသွားရဲဘူးဒီနေရာကလူရှုပ်လို့ဟလာမလှုပ်ရဲဘူးဟိုမှာဟိုလူရှိလို့ငါမလှုပ်ရဲဘူးဒီလူရှိလို့ငါမကြိုင်ရဲဘူးမထိုင်ရဲဘူးမနေရဲဘူးဆိုတာဒီကကြောက်เสียမဟုတ်ပါဘူးတဲ့ဟုတ်ပြီနော်အဓိကကဘာလဲသီလတွေမကျိုးဘူးနော်သီလတွေမကျိုးဘူးသီလတွေကျိုးတယ်ဆိုရင်ကျွန်တော်တို့ကအကုသိုလ်ရဲ့အကျိုးတွေကြုံတော့မှာဘုရားရှင်ဟောကြားခဲ့တဲ့တရားတွေကိုကျွန်တော်တို့ကပြန်ပြီးတော့အဓိကပေါ့နော်တရားတွေပြောရင်တော့ဓမ္မခန္ဓာပေါင်း8400တောင်နော်ပြောရင်တော့အများကြီးပေါ့ဟုတ်လားကျွန်တော်လေ့လာလို့သင်လို့မဆုံးနိုင်အောင်များပြားတယ်ဟုတ်ပြီတော့ဒီအဘိဓမ္မာတုတ်တံဒီအဘိဓမ္မာတရားတင်ကိုဝါရင်း3လဆိုတဲ့ကာလနဲ့တွေ့ရင်ကျွန်တော်တို့ကဟုတ်လားအသက်တာသိသွားမယ်တရားတွေမကုန်နိုင်ဘူးဟုတ်ပြီနော်ပြောတော့3လဆိုတဲ့ချိန်မစဲအသက်မစဲနော်ဒါတွေဟောထားခဲ့တရားအဲ့တော့ဒီနေရာမှာဒါကိုနှိမ့်ချုပ်လိုက်ရင်ကျွန်တော်ကဘာကိုသွားတွေ့မလဲဆိုရင်သစ္စာ၄ပါးတော့သစ္စာ၄ပါးကိုထပ်ပြီးချုပ်လိုက်ရင်ဘာကိုပဲတွေ့မလဲဆိုရင်အကြောင်းနဲ့အကျိုးပဲအဲ့တော့ဒီနှစ်ခုလေးပဲဒါလေးကိုကျွန်တော်ကမြင်ဖို့เนาะဒီအဘိဓမ္မာတွေသင်တယ်ဒါတွေသိတယ်ဟလာဒါတွေဗုဒ္ဓစာပေတွေလေ့လာတယ်ဟလာသင်ယူတယ်ဟလာဝိပဿနာတရားအားထုတ်တယ်ဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေလုပ်ကြတယ်ကာယကံဝစီကံတွေကုသိုလ်ဖြစ်အောင်ကြိုးစားကြတယ်ဆိုတာအဓိကဘာလဲအကြောင်းနဲ့အကျိုးပဲအဲ့တော့ဘာအကျိုးရခြင်းလို့လဲကောင်းတဲ့အကျိုးရခြင်းလို့ဘာအကြောင်းတိဆောက်တာလဲကောင်းတဲ့အကြောင်းတိဆောက်ကြဟုတ်ပြီနော်အဲ့တော့ပြောရင်မကောင်းတဲ့အကျိုးကိုကျွန်တော်ကမလုပ်ရမလဲကြောက်ရမှာနော်မကောင်းတဲ့အကျိုးရမှာကိုကြောက်ရမှာမကောင်းတဲ့အကျိုးမရခြင်းဘာမလုပ်နဲ့လဲမကောင်းတဲ့အလုံးမလုပ်နဲ့ဒါပဲနှစ်ခုပဲအကြောင်းနဲ့အကျိုးအဲ့တော့ကောင်းတာလို့ခြင်းဘာလုပ်မလဲကောင်းတာလို့ခြင်းကောင်းတာလို့ဟုတ်တယ်ကောင်းတာမပြားခြင်းမကောင်းတာမလုပ်နဲ့ဒါပဲဟုတ်ပြီနော်ဒါဒီကြောက်စရာမဟုတ်တာအဲ့တော့အပြစ်မဟုတ်ဒီကိုအပြစ်ဟုထင်မြင်တတ်တယ်တဲ့မှားသောအယူရှိသူတို့တွေလည်းအကောင်းဆုံးဘဝသို့ရောက်ကြကုန်တယ်အဲ့တော့ဒါကိုကျွန်တော်ကပြောမယ်ဆိုရင်အကြောင်းနဲ့အကျိုးပဲအဲ့တော့ကျွန်တော်ကြုံနေတာဒီဟလာမြင်နေကြတဲ့နာနဲ့စားတဲ့ထိတယ်ကြဟလာဒါနေဒီဘာတရားတွေလဲဆိုရင်အကျိုးတရားတွေဒီအကျိုးတရားတွေဘယ်ကလာလဲအကြောင်းကြောင့်လာအဲ့တော့သစ္စာ၄ပါးကိုခွဲကြည့်ရင်အကြောင်းသစ္စာ2ပါးအကျိုးသစ္စာ2ပါးဒါပဲအဲ့တော့ဒါကိုကျွန်တော်ကမြင်ရမှာဒါတွေကိုမြင်ပြီးတော့ကျွန်တော်ဒီဗိဓမာတရားတွေကိုကျွန်တော်ကအခုဘာလုပ်ရမလဲသင်သည်သိရသင်သည်နော်သင်သည်သိပြီးတော့မှဘာဖြစ်ရမလဲကျင့်သည်သင်သည်ကျင့်သည်ပြီးတော့မှဘာဖြစ်လာလဲထိုးတွင်သည်အတိဆုံးပါစေဟုတ်ပြီနော်အဲ့တော့ကျွန်တော်ကမသိသေးရင်ဘာလုပ်ရမလဲသင်ရမယ်သင်ထားပြီးရင်ဘာပြရမလဲသိတဲ့အတိုင်းကျွန်တော်ကကျင့်ရမယ်ကျင့်ထားပြီးရင်ဘာလုပ်မလဲကျင့်ထားပြီးရင်ကျွန်တော်ကထိုးတွင်သိဆိုရဲဟုတ်လားမက်ဒီပူရီရတဲ့အထီကိုကျွန်တော်ကဘာဖြစ်လဲထိုးတွင်သိနိုင်အောင်ကျွန်တော်ကအထောက်ကြမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ဒီနေရာမှာဆိုရင်အခုဒီနေ့ဒီဟုတ်လားဘုံပိုင်းကျွန်တော်တင်တဲ့သင်ခန်းစာနဲ့ပတ်သက်လို့ရှိရင်ငရေကြီး၈ထက်ဟောနော်ပြမငရေကြီး၈ထက်အကြောင်းကိုပို့ချခဲ့ပြီးဖြစ်ပါတယ်ဟုတ်ပြီနော်အခုဒီမှာအခုငရေငယ်နော်ငရေငယ်၅ခုနော်ဥပဒငရေငယ်ညာဟုတ်ပြီနော်အဲ့တော့တာဒီဥဒီဥနောက်မှာတာဒီတာနှလုံးဆက်ထားတဲ့အတွက်ထပ်ထားတာဖြစ်တဲ့အတွက်ရှေ့ကဥကိုအတတ်ထားတယ်ဥတတ္တငရေငယ်ညာနော်ဥတ္တဆိုတာများတာနော်အများကိုပြောတာနော်ငရေငယ်များတဲ့ဟုတ်ပြီနော်အဲ့တော့သူတို့ကငယ်ကြီး၈ထက်တစ်ထက်စီကိုကျွန်တော်ဒီမှာအရက်မျက်နှာ၅ခုစီဝိုင်းမယ်ဆိုရင်ငရေတွေဘယ်လောက်ရှိမလဲ
လေးငါးလီ20အဲ့ဒါငရဲကြီးတစ်ခုမှာငရဲငယ်အားလုံးဘယ်လောက်ရန်ထားမလဲ20စီရန်ထားမယ်ဟုတ်ပြီနော်ဒါကြောင့်သူတို့ဒီဥဒ္ဒတနော်များတယ်များသောငရဲများဟုတ်ပြီနော်ဒါဥဒ္ဒတငရဲငယ်များအဲ့တော့ငရဲကြီးရှစ်ထပ်တို့တွင်တစ်ထပ်စီတစ်မျက်နာစီ၌ပြင်ဘုတ်ငရဲပြာဘူးငရဲလက်ပံတော်ငရဲတန်လျက်ရွက်တော်ငရဲနော်အဲ့တော့ဒါကိုတန်လျက်ရွက်တော်ကိုတစ်ပင်တော်ငရဲလေသုံးပါတယ်နောက်တစ်ခါနံပါတ်5ကကျိန်ပိုက်ချောင်းငရဲဆိုပြီးတော့ဥဒ္ဒရငရဲငယ်5ခုစီကတတိုင်းခတ်တယ်လို့ဝိုင်းပတ်ထားတယ်ဒါကြောင့်၄မျက်နှာမှာ20ခုရန်ထားတယ်တဲ့ဟုတ်ပြီနော်အဲ့တော့ဒီမှာငရဲငယ်ဒီမှာတွက်လိုက်မယ်ဆိုရင်1 2 3 4 5ဟလာဒီငရဲ5ခုကဒီဘက်မှာတစ်ဖက်နှစ်ဖက်သုံးဘက်လေးဘက်ဆိုတော့4 5လီ20ရန်ထားပါတယ်တဲ့เนาะတနည်းအားဖြင့်ဆိုရင်ကျွန်တော်ဒီနောက်ဆုံးချိန်ပိုက်6ငရဲเนาะချိန်ပေါက်6ငရဲကိုထားခဲ့မယ်ဆိုရင်ချိန်ပိုက်6ငရဲကိုထားလိုက်မယ်ဆိုရင်ဘယ်လောက်ရှိမလဲ4ခုเนาะတစ်ဖက်ကို4ခုဆိုရင်16ခုအဲ့တော့ငရဲကเนาะဒီမှာ5ခုစီနဲ့ဝိုင်းမယ်ဆိုရင်5 4လီ20ကိုငရဲကြီးက8ထက်ဆိုရင်ငရဲကြီးက8ထက်ဆိုရင်ငရဲပေါင်းဘယ်လောက်လဲ160ငရဲငယ်160ရန်ထားတာပါဖြစ်ပါတယ်ဟုတ်ပြီနော်ဒီထဲမှာဘေဘုတ်ငရဲပြာဘူးငရဲလက်ပတ်တော်ငရဲတန်လျက်ရွက်တော်ငရဲဆိုတဲ့ငရဲကြီး4ခုပဲရန်မယ်ဆိုရင်ကျွန်တော်တနည်းအားဖြင့်เนาะတနည်းလို့တနည်းတွက်မယ်ဆိုရင်ဒီမှာ4ခုဆိုရင်4 4လီ16မှာငရဲကြီး8ထက်ဆိုရင်128เนาะ128ငရဲငယ်ရန်ထားပါတယ်အဲ့တော့ကျွန်တော်ဒီမှာငရဲတွေအကြောင်းပြောမယ်ဆိုရင်နံပါတ်1ကပြန်ပြောမယ်ပြင်ဘုတ်ငရဲပြာဘူးငရဲလက်ပံတော်ငရဲတန်လျက်ရွက်တော်ငရဲကျိန်ပိုက်ချောင်းငရဲဟုတ်ပြီနော်အဲ့တော့ဥဒ္ဒရငရဲငယ်5ခုကဒိုင်းခတ်တကယ်တော့ဝိုင်းရန်ထားတယ်ဒီမျက်နှာ20ခုရန်ထားတယ်ဟုတ်ပြီပြင်ဘုတ်ငရဲအကြောင်းပြောမယ်ဆိုရင်ပြင်ဘုတ်ငရဲဒီမစင်ပြင်ဘုတ်အနဲ့ယူဇနာ100เนาะအနဲ့ယူဇနာ100နတ်ဇိုးတို့နဲ့ယူဇနာ100အထိပြန့်နှံ့ဟုတ်ပြီเนาะနတ်ဇိုးတွေယူဇနာ100အထိပြန့်နှံ့နေတဲ့မစင်တော်ကြီးထဲမှာဘာဖြစ်လဲတွားနေရเนาะတွားနေဒီလိုတွားနေတယ်ဆိုတဲ့အချိန်မှာမလုပ်ရလဲပိန်ကောလီပမာဏရှိတယ်ဟုတ်ပြီเนาะပိန်ကောလီပမာဏရှိတဲ့လှီဟုတ်လားလှီကြီးပေါ့เนาะကျွန်တော်က20စိတ်လောက်ရှိမှာပေါ့เนาะခန္ဓာကြီးဒီတဲ့ဝင်ကျင်ပေါ့အဲ့တော့ဒီလောက်ရှိတဲ့ပိန်ကောလီเนาะဒီပိန်ကောလီမှာတန်းဟုတ်ပြီဟုတ်လားဒီမှာပိန်ကောလီလည်းရှိတဲ့ကိုလောက်ကြီးတွေကဒီမှာလိုက်ပြီးတော့စုံမျိုးစားတော့ခြင်းကိုခံနေရတယ်တဲ့အဲ့တော့အနက်အနေနဲ့လည်းလာမစင်တော်ကြီးထဲမှာတွာလာနေရတယ်เนาะဒီထဲမှာလည်းဒီမစင်ဟုတ်လားဒီမစင်တော်ထဲမှာအနက်ဆိုးကြီးခံနေရတဲ့အပြင်ကိုလောက်ကြီးတွေစုံမျိုးစားတော့ခြင်းခံနေရတာကိုပင်ပုတ်ငရဲအားတို့ရဲ့နေရာဖြစ်တယ်ပင်ပုတ်ငရဲနောက်တစ်ခါပြဘူးငရဲဆိုလဲဒီတိုင်းပဲပြမုံပူမုံနေအပူချိန်ဟလာအပူချိန်နေတအားမြင့်နေတဲ့ထဲမှာယူဇနာ100လောက်ထိထဲမှာဟလာကျွန်တော်တို့အဲ့မှာမှန်းဆလို့မရတဲ့ဟလာကျွန်တော်ရည်ရွယ်ချက်မရှိရည်မှန်းချက်မရှိအဲ့ထဲမှာမလုပ်နေကြလဲတွားနေရလူတော့တွားလာနေကြတော့အဲ့တော့ဒီပြဘူးတန်ကြီးကိုခံပြီးတော့မခံနိုင်တော့ဆင်းရဲပြီးတော့လူလို့နေကြတဲ့ငရဲသားတွေကိုပြဘူးငရဲဟုတ်ပြီနော်နောက်တစ်ခါလက်ပံတော်ငရဲနော်ဒီယူနာလောက်ရှိပြီးတော့မီလီယံနေရှိတယ်တစ်ပင်လက်ပံပင်တော်ကြီး၌မြင်းနှိပ်ဆက်တပ်ဖို့ချက်ကြောင့်လက်ပံကြီးမြင်းကြီးများပေါ်တက်တယ်တဲ့ဟုတ်ပြီနော်အဲ့တော့လက်ပံမြင်းကြီးများပေါ်တက်လက်ပံမြင်းကြီးများပေါ်တက်ရင်ခဏတပနာငရဲတို့ကတန်တောင်ကြီးပေါ်တက်တယ်ဒီမှာကျတော့လက်ပံတော်ငရဲကြလက်ပံပင်ကြီးတွေပေါ်တက်တယ်လက်ပံပင်နော်အဲ့တော့ကျွန်တော်တို့အချင်းတော်ရှိပါလက်ပံပွင့်နေမြေခိုက်ကြွေကြတဲ့အခါဆိုတော့အဲ့တော့ဒီလက်ပံပင်ပေါ့အဲ့တော့လက်ပံပင်နေမှာကျွန်တော်စူးတွေရှိတယ်လက်ပံစူးတွေရှိတယ်လက်ပံပင်နေစူးတွေရှိတယ်အဲ့တော့ဒီလိုလက်ပံပင်နေအဲ့တော့တန်စူးတွေပေါ့အဲ့တော့ဒီလက်ပံပင်နေတန်စူးတွေရှိတယ်တန်စူးတွေမှာအဲ့မှာငရဲသားတွေကငရဲဒိန်းတွေကငရဲသားတွေကိုလိုက်တယ်ငရဲသားတွေကိုလိုက်တဲ့အချိန်မှာငရဲသားတွေကထွက်ပြေးကြတယ်တော့ထွက်ပြေးကြတဲ့ခါမှာသွားစရာမရှိဘူးဒီ
但လက်ပံပင်นี่เนาะဒီလက်ပံပင်นี่ပေါ်တက်လက်ပံပင်นี่ပေါ်တက်တဲ့အချိန်မှာလက်ပံပင်นี่ရဲ့မှာစူးတွေဟာလားတပေကျော်လောက်ရှိတဲ့ဟာလားစူးတွေကအောက်ကိုအဖျားတွေစိုက်နော်ရှိနေတယ်နော်အဲ့လိုရှိနေတယ်ဆိုလို့ရှိရင်အောက်ကနေဘန်ကရနဲ့ပြည့်ရတဲ့အချိန်မှာအဲ့မှာအသားတွေစုပ်ပြတ်တက်ရင်ဝါးတွေထိုးဟလာအသားတွေထိုးပေါင်းတွေလက်တွေဒီလိုအကုန်လုံးထိုးခံရတယ်မခံရင်လည်းငရဲသားတွေကပါပြီလေရိုက်တာခံရမယ်ငရဲခွေးတွေရဲ့ကြိုက်တာကိုခံရမယ်အဲ့တော့ဒီလိုတက်နေရတယ်အဲ့တော့ဒီလိုတက်ပြီးတော့ဒါနော်အပေါ်နေပြီးတော့ဟလာရောက်သွားပြီဆိုတဲ့ခါကျတော့ငယ်အောက်ပြန်ဆင်းဟလာအောက်ပြန်ဆင်းတဲ့ခါကျတော့ဒီငရဲဒီစူးတောင်အတက်တွေကအပေါ်ဘက်ကိုပြန်လှည့်နေကြပြန်ဟောဟုတ်ပြီနော်အဲ့တော့တက်တော့လဲစူခံရဆင်းတော့လဲစူခံရနဲ့ဒီလိုနေရတာကိုလက်ပံတော်ငရေဟုတ်ပြီနော်နောက်တစ်ခါဒါပြောရင်တော့ပြမငရေကြီးတဲ့ဆိုင်တော့နည်းနည်းတော့တက်တာလာတာပေါ့နော်အဲ့တော့နောက်တစ်ခါတန်လျက်ရွက်တော်ငရေနော်တန်လျက်ရွက်တော်ငရေဆိုရင်ဒါတန်လျက်ပမာရှိတဲ့အရွက်တွေနော်ဒါကိုတစ်ပင်တော်ငရေလို့လည်းခေါ်တယ်နော်အဲ့တော့ဒီရွက်တွေကဘယ်လိုနေလဲဓားတွေလို့နော်တန်လျက်တွေလို့အဲ့ဆူရှာထက်မြက်တယ်နော်ဒီဓာတ်တွေထဲမှာတွားလာနေရတယ်နော်ဒီလိုတွားလာနေရတယ်အမြဲဆူရှာခံနေရတဲ့နော်ဒီပိတ်ပေါင်းဟလာမောင်နေတဲ့ဒီထဲမှာတွားလာနေရတဲ့ခါမှာငရဲသားတွေကပါပြီလေဒီရွက်တွေရဲ့ဆူရှာတာကိုခံနေကြဒါကိုတန်လျက်ရွက်တော့ရေနောက်တစ်ခါဒီကနေလွတ်ပြီးဆိုတော့ကဲချောင်းနဲ့ခုန်ချဆိုတော့ကဲချောင်းနဲ့ခုန်ချလိုက်တော့ဒီပိတ်ချောင်းငရဲကျုံပြီနော်အဲ့တော့ချိန်ချောင်းလေးကိုခုန်ချလိုက်တဲ့မှာအဲ့ချိန်လေးကအဲ့ဒါကျွန်တော်ရေတူမဟုတ်ဘူးတန်ရေဘူးတွေနော်ကျင်းနီဘူးရေတွေနော်အဲ့ချောင်းလေးကိုခုန်ချလိုက်တယ်ခုန်ချလိုက်တဲ့ခါမှာလဲရိုးရိုးကျွန်တော်မြစ်တွေချောင်းတွေလို့မဟုတ်ဘူးသူ့ထဲမှာဘာတွေရှိနေလဲဆိုရင်ကျိန်စုတွေနော်ကျိန်စုတွေရှိအဲ့တော့ကျိန်စုတွေထဲမှာမျောပါပြီးတော့ဒီအပူဒဏ်တွေခံရတယ်ဆူရှာတဲ့ဒဏ်တွေခံနေရတယ်နော်ဒါတွေအာကုတို့ကံမကုန်မချင်းနေရာမှာဘာဖြစ်ရလဲကျိန်ပိုက်ချောင်းငရဲမှာခံရတယ်ဟောအဲ့ရနေကျွန်တော်ကပြီးလွတ်ပြီးဆိုတဲ့အချိန်မှာဟလာငရဲကလွတ်ရမယ့်ပုံကိုယ်ကြီးလွတ်ကြမလွတ်နိုင်တဲ့ပုံကိုယ်ကြီးအကုသိုလ်ကံမကုန်သေးဘူးဆိုရင်အဲ့ချိန်ကျမှငရဲသားတွေကပြန်ပြီးပြန်ခေါ်သွားပြီဟလာငရဲတွေကိုပြန်ခေါ်သွားပြီးတော့သူ့ရဲ့အကုသိုလ်ကံမကုန်မချင်းပြန်ပြီးတော့ထပ်ပြီးတော့ခံပြီးအောင်တော့ဆိုတော့ကျွန်တော်ကဒီလိုမျိုးရှိပါတယ်ဒါကိုကျိန်ပိုက်ချောင်းငရဲအဲ့တော့ပြောရလို့ရှိရင်ကျွန်တော်တို့ဒီငရဲတွေကဒါငရဲကြီးရှစ်ထက်ဒီဒါအများအားဖြင့်နာအမြဲတည်ရှိနေတာတွေကိုဘုရားရှင်ကဟောကြားထားတာဖြစ်ပါတယ်။နောက်ဒီထဲမှာလည်းတချို့ရောဟဂုံမီငရဲတို့ဘာလို့เนาะဒါတွေလည်းရှိပါသေးတယ်။เนาะဒါတွေဟာဆိုလို့ရှိရင်လည်းကျွန်တော်တို့ဘာလဲဗိမတာရเนาะရာဇဂျူเนาะဗိမတာရเนาะဒီနမ်းမှာဆိုရင်ကျွန်တော်တို့ဒီများအိမ်ရာကိုပြစ်မှားလို့ဒုတနာတော်ဆိုရင်တထေသား၄ယောက်เนาะဒါတွေဆိုလို့ရှိရင်လည်းဒါတွေဒီသူ့နေရာ၄ယောက်မှာခံနေရတာအဲ့တော့ဒီမှာဆိုလို့ရှိရင်လည်းကျွန်တော်တို့ရေဘူးတွေပေါ့เนาะကျွန်တော်ရေဘူးတွေပေါ့เนาะရေဘူးတွေစီးနေတဲ့เนาะအဲ့မြို့နီးမှာရေဘူးတွေစီးနေတဲ့ချောင်းတွေရှိပါတယ်เนาะဒါကလည်းဒီရေပေါ့เนาะဒီရေတွေကနေပြီးတော့လာနေတယ်လို့เนาะပြောရင်ယူဆလို့ရပါเนาะဒါတန်ရေဘူးအိုးတွေငရဲနှစ်ခုကြားကနေထွက်လာတဲ့ရေတွေအဲ့ဒါမျိုးတွေအဲ့တော့ဒီလိုကြုံရတဲ့ငရဲမျိုးတွေလည်းရှိပါသေးတယ်เนาะနောက်တစ်ခါကျွန်တော်လောကန်ဒရိတ်ငရဲဒါမျိုးတွေလည်းရှိသေးတယ်ဒါကကျွန်တော်မိစ္ဆာဒိဋ္ဌိအယူတွေယူပြီးတော့အာယကဒိဋ္ဌိအတုယဒိဋ္ဌိနတ္တိကဒိဋ္ဌိဒီလိုတွေရှိတဲ့ဟလာငရဲသားတွေအကြောင်းတွေပယ်တယ်ကျိုးပယ်တယ်အကြောင်းကျိုးနှစ်ပါးစုံကိုပယ်တယ်ဒီလိုမျိုးတွေဆိုလို့ရှိရင်လည်းစัจ java လာရှိတယ်စัจ java လာသုံးခုအစုံစัจ java လာသုံးခုစုံတာစัจ java လာတိုင်းသုံးခုစုံတဲ့ဂျာစัจ java လာသုံးခုရဲ့ဂျာနေရဒီဂျာနေရလေးမှာသူတို့ဒီစัจ java လာနေရန်ကိုပြီးကပ်ပြီးတော့တွေ့ကပ်ပြီးတော့ဟလာလင်းတို့တွေလို့ပေါ့တွေ့ကပ်ပြီးနေကြတယ်အဲ့လိုနေကြတဲ့နေရာမှာနေကြတဲ့စัจ java လာတွေကလည်းလှည့်ပတ်နေတာဖြစ်တဲ့အတွက်အဲ့စัจ java လာတိုင်းတွေကလှည့်ပတ်နေတဲ့အချိန်မှာစัจ java လာတိုင်းတွေတစ်ခုတစ်ခုထိဆက်သွားတဲ့နေရာမှာသူတို့မြူကပ်လို့မရတဲ့အချိန်မှာအဲ့မှာပြုတ်ကြတဲ့အချိန်မှာအလုံးမဲနဲ့မှောင်ပြီးတော့အဲ့မှာတစ်ခုတစ်ခုဟလာဟသွားတဲ့အချိန်မှာအလင်းလေးမြင်လိုက်တဲ့အချိန်မှာနည်းနည်းလေးပေါ့ဟလာလင်းအောင်လေးတိတ်တိတ်လေးမြင်လိုက်တဲ့အချိန်မှာဘာမှလည်းမစားမတော့ရနဲ့နေရတဲ့အချိန်မှာမြင်လိုက်ရတာလေးကိုသူတို့စားရမှတ်ပြီးတော့အလူရဲ့ယူကြတဲ့အချိန်မှာဒီ
ကုတ်ွယ်ထားတဲ့နေရာပြုတ်ကြတဲ့အချိန်မှာကျွန်တော်တို့ဒီမှာအလုံးအင်မတန်အိခဲအမှုန်လောက်အောင်ဖြစ်သွားတဲ့ဟာလာရေထဲမှာကြာပြီးတော့ကျွန်တော်ဆင်းရဲဒုက္ခတွေခံရတယ်အဲ့တော့ဒါတွေဒီလဲဒီငရဲကြီးရှစ်ထက်တို့ဟာလာဒီခုနကဥဒ္ဒရငရဲငယ်ဒီမှာမပါပေမဲ့เนาะဒီလိုငရဲတွေလည်းရှိပါသေးတယ်เนาะဒါတွေကိုတမန်လို့ရှိများကျွန်တော်တို့သိကြရမှာဖြစ်ပါတယ်အဲ့တော့ဒီမှာဓမ္မပဒလေးเนาะသူမိုက်ဒီမိမိပြုတော်မကောင်းမှုအကျိုးမပေးသေးသမျှကာလပတ်လုံးမကောင်းမှုကိုနှစ်သက်ဝမ်းမြောက်စွာပြားတကာကဲ့သို့ချင်မှတ်၏သူ၏မကောင်းမှုအကျိုးပေးသောအခါထိုသူမိုက်ဒီဆင်းရဲဒုက္ခသို့ရောက်နေဟုတ်ပြီเนาะအဲ့တော့ရှင်ဒေဝရကြီးဆိုပါတော့เนาะရှင်ဒေဝရကြီးဆိုရင်ရွယ်ကုန်လေးဘဝတွေကစလာလိုက်တဲ့ဇက်เนาะဘုရားရှင်ကိုယ်တော်မြတ်ကြီးကိုနောက်ဆုံးပါလို့လေဘုရားဖြစ်ခြင်းဟလားရှင်ဒေဝရကြီးဒီဘုရားဖြစ်ခြင်းတော့ဘုရားကိုတတ်မယ်เนาะအဇာတတ်ကအဖေဖြစ်တဲ့ဗိမတာရကိုတတ်ပါဆိုတော့ဟလားဒီလိုလောက်ကြအဲ့တော့ဆရာတော်ပဲနှစ်ယောက်ဒီလိုလောက်ကြတယ်အဲ့တော့ရှင်ဒေဝရကြီးလည်းနောက်ဆုံးတော့မြေမြူရတာနော်မြေမမြူခင်မှာလဲ6လလောက်ကဟလာဒီဟိုအောက်ပိုင်းပြည်တယ်ပေါ့နော်အဲတော့မတော်နိုင်မလာနိုင်တဲ့ဒုက္ခကြီးကိုခံစားပြီးတော့နေရတာပဲအဲတော့သူဒီညမှာဒီဒုက္ခကိုမခံစားခြင်းကလည်းသူဒီပြင်စမစံကိုရထားတဲ့ပုံကူဖြစ်တဲ့အတွက်ဟလာသူ့ရဲ့ဟလာဘုရားရှင်နဲ့ပြိုင်ပြီးတော့မကောင်းမှုတွေပြုတယ်ဟလာဘုရားရှင်ကိုမျိုးစုံကျွန်တော်ဖြည့်ဆည်းတယ်ပေါ့နော်ဖြည့်ဆည်းမှုတွေလုပ်တယ်တိုက်ခံနေပြုတယ်တန်ဃာတွေတင်းခွဲတယ်ဒါတွေကိုသူပျော်ပျော်ကြီးဟလာဝမ်းမြောက်ဝမ်းသာနဲ့လုပ်ခဲ့တာပါပဲတဲ့သို့တော်သူအကျိုးပေးတဲ့ချိန်ကြတော့ဘာဖြစ်လဲအဲ့ရဘောလဲပြီးမထနိုင်တဲ့ပုဂ္ဂိုလ်ကြီးကဘုရားရှင်သတင်းသုံးတဲ့ကျောင်းတော်ဝါကိုရောက်တော့ဘာဖြစ်လဲထလို့ရတယ်နော်ထလို့ရပါတယ်ဟလာလမ်းလျှောက်လို့ရပါတယ်နော်အဲ့ပါ6လောက်နဲ့မြေထိတဲ့ချိန်မှာပဲကျွန်တော်မြေမြုပ်ခံရတာဖြစ်ပါတယ်နောက်တစ်ခါကျွန်တော်ငရဲကြီးပေါ့နော်ငရဲကြီးပြီးတော့အပယ်လေးပုံတွေကဒုတိယတွေးဆံပုံတိရစ္ဆံပုံနော်တိရစ္ဆံနော်ဘောရောက်ကိုစာလုံးကြီးအသက်ထည့်ထားတော့တိရစ္ဆံနော်တိရစ္ဆံပုံတိရစ္ဆံပုံဒီလူလက်ကဲ့သို့ခန္ဓာကိုမမတ်မထားနော်ဖီလာကလန်အလျားလိုက်သွားတတ်တယ်အခြေများစွာရှိတဲ့တတ္တဝါအခြေလေးရောက်ရှိတဲ့တတ္တဝါနော်ခြေနှချောင်းခြေမရှိတဲ့တတ္တဝါနော်ဒါကုန်းကြီးရည်တတ္တဝါတွေကိုတိရစ္ဆာန်နာလို့ခေါ်တယ်အဲ့တော့မြေပြင်ပေါ့နော်အဲ့မှာဝသလုံးပေါက်မြေပြင်ရေပြင်နဲ့ကောင်းကင်လက်လက်သွားလာနေကြတယ်နော်တိရစ္ဆာန်ပေါင်းစုနေရာရက်ကိုပဲတိရစ္ဆာန်ဘုံလို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့တိရစ္ဆာန်ဘုံကြီးဘုံတိကြမရှိပါဘူးနော်ဘုံတိကြမရှိဘဲနဲ့ဒီတိရစ္ဆာန်တွေဟာလူဘုံမှာပဲကျွန်တော်လာပြီးတော့အတူတူကနေကြရတာဖြစ်ပါတယ်ဟုတ်ပြီအဲ့တော့တိရစ္ဆာန်တွေဟာနော်ဒီညမှာဖီလာကန့်လန့်နော်အဲ့တော့လူနတ်ကဲ့သို့ခန္ဓာကိုယ်မမတ်မထားဖီလာကန့်လန့်ဖီလာကန့်လန့်နော်တချို့ဆရာတော်ကြီးကဖီလာကန့်လန့်ဆိုတဲ့နေရာမှာနိဗ္ဗာန်နဲ့ဖီလာကန့်လန့်ဖြစ်တယ်လို့လည်းဟလာတချို့ဆရာတော်ကြီးအိဗယ်ဖွင့်ထားတာကိုမှတ်သားပါပဲနော်အဲ့တော့နော်တိရစ္ဆာန်ဘုံကတော့အထွေထူးပြောစရာမရှိပါဘူးနော်ဓမ္မမိတ်ဆွေများလည်းအကုန်လုံးမြင်တွေ့နေကြရတာပဲနော်ကျွန်တော်နေကြတဲ့နေအိမ်တဲ့အိမ်နော်နေတဲ့အိမ်တဲ့အိမ်နော်အိမ်ငန်းတစ်ခန်းဆိုရင်ပဲရှိတာကမိသားစုက4-5ယောက်ဟလာအဲ့ထက်မှာပြည့်စိတ်တွေပိုးဟတ်တွေဂျဘိုးတွေအများကြီးပဲကျွန်တော်ပါလေအများကြီးချတွေဟုတ်ပြီနော်ဒီလိုနော်အိမ်မြောင်တွေတောက်တဲ့တွေနော်အများကြီးကျွန်တော်ရှိနေကြတာဟုတ်ပြီနော်အဲ့တော့ဒါဒီတိရစ္ဆာန်တို့ရဲ့နေရာဒီတိရစ္ဆာန်နော်နေရာဌာနတိရစ္ဆာန်ခေါ်ပါလေနော်တိရစ္ဆာန်တိရစ္ဆာန်ယောနိနော်သူတို့ရဲ့ဖြစ်ရာနေရာကိုတိရစ္ဆာန်ဘုံလို့ခေါ်မယ်နောက်တစ်ခါပြိတ္တာနော်အတ္တပါတယ်နော်ယာယိတံပါတဲ့အတွက်ပြိတ္တာနော်ပိတ္တာမဟုတ်နော်ပိတ္တာနဲ့ပြောပြိတ္တာလို့ခေါ်မယ်ပြိတ္တာဘုံအနာဒုက္ခမှကင်းဝေးသောအယတ်တို့ရောက်ရသောတတ္တဝါကိုပြိတ္တာပိတ္တလို့ခေါ်တယ်တဲ့နော်ပိတ္တာနဲ့ပတ်သက်တဲ့နော်တုတ်တန်တွေအများကြီးရှိပါတယ်နော်ဒီလိုဟလာဒီနေရာမှာချုပ်ပြိတ္တာတွေကအင်ညိုအင်ညာမှာတလိပ်ချွဲသမင်းလုံးဟင်းပေါက်ဒါတွေကိုစားပြီးတော့နေရတဲ့နော်အင်ဂျိုအင်ညာတွေမှာနေတဲ့ပြိတ္တာတွေရှိသလိုမြစ်တေချောင်းတွေနော်လူမနီးသူမနီးတဲ့နေရာမှာသားတွေငါးတွေကိုဆင်းရဲပြပန်းကြီးဆိုတာရှာဖွေစားတောက်နေရတဲ့နော်ပြိတ္တာတွေလည်းရှိပါတယ်နော်အဲ့တော့နော်ဒီလိုဆင်းရဲပြပန်းနဲ့ရှာဖွေစားတောက်ကြတယ်အချို့ပြိတ္တာတွေကတောကြီးတောင်ကြီးနော်နေမီးပူလောင်နော်မီးလောင်နေဘူးနော်ဆူပူတပ်ဖက်ခြင်းကိုခံနေကြရတဲ့
စင်းစင်းနေထိုင်ကြရတဲ့တိတ်ကြတွေလည်းအများကြီးရှိပါတယ်အဲ့တော့ဒီနေရာမှာဒုက္ခအမျိုးမျိုးခံနေကြတယ်เนาะတစေပင်စာဘလူးတရေတပည့်အစိမ်စတဲ့တတ္တဝါအမျိုးမျိုးတို့ဒီတိတ်ကြမျိုးစားများဖြစ်ပါတယ်တိတ်ကြတို့ရဲ့နေထိုင်ရာတောတော်မြေချောင်းတုတ်တန်စားစည်းအရက်ကိုပဲတိတ်ကြဘုံလို့ခေါ်ပါတယ်အဲ့တော့ပေတာနဲ့ပတ်သက်လို့ရရှင်ဟောထားတာတွေအများကြီးပါပဲเนาะအများကြီးပဲဟုတ်ပြီတော့တိတ်ကြဘုံမှာရောက်ကြရတယ်ရှင်သာရိပုတ္တရာကျွန်တော်ရှင်သာရိပုတ္တရာကြီးရဲ့เนาะဟိုးဘဝညကเนาะတော်ခဲ့ဘူးတဲ့မိခင်ကြီးဆိုလဲဒါတိတ်ကြเนาะအဲ့တော့စားကြမရှိတောက်ကြမရှိအဝတ်မရှိပိတ်လီချုံလွှမ်းပြီးတော့နေတဲ့เนาะသူ့ရဲ့မိခင်ကြီးเนาะအဲ့တော့ဒါကြီးကိုတွေးပါတွေးတဲ့အခါမှာရှင်သာရိပုတ္တရာကဘာလုပ်ပေးရလဲဆိုရင်ကျွန်တော်သူ့ရဲ့ညီစရာမရှိတဲ့အတွက်ကျောင်းသင်္ကန်းဟိုနေချင်းပြီးအမြန်ဆောက်ဟုတ်ပြီနော်အဲ့မှာရှင်သာရိပုတ္တရာရဲ့ရှင်မောကလန်ရဲ့ရှင်ဝင်ဂီတတို့နော်အဲ့တော့ဒီနေရာမှာအမြန်ဆောက်ပြီးတော့ကျောင်းသင်္ကန်းလေးနော်တပားကျောင်းသင်္ကန်းလေးကိုအမြန်ဆောက်ပြီးတော့နေစရာရဖို့အတွက်ကျောင်းသင်္ကန်းပေးပြီးတော့မျှတန်းဝေရပါတယ်နော်စားဖို့တောက်ဖို့အတွက်ဆုံးခံပြီးတော့တန်တဲ့တန်ဃာတွေကိုဆုံးဝေပေးရပါတယ်နော်သင်္ကန်းတွေလူခံပြီးတော့သင်္ကန်းတွေပြန်ပြီးတော့မျှဝေပေးရပါတယ်နော်အဲ့တော့ဒီအမျှကိုခေါ်နိုင်တဲ့နော်ဒီရှင်သာရိပုတ္တရာရဲ့နော်ဘဝဟောင်းတော်ခဲ့တဲ့မိခင်စိတ်ဓာမာကြီးဒီဟလာအဝိစားနဲ့နော်အယောင်အစင်းတောက်ပစွာနဲ့နော်ဖြစ်သွားပါတယ်နော်ဒါကိုရှင်မဟောက်ကလန်ကြီးကိုပြန်ပြီးတော့ပြန်လျှောက်ပါတယ်ပြီးတော့ရှင်ဘုရားတို့တန်တဲ့ကုသိုလ်ကောင်းမှုကြောင့်ပြီးတော့သာဓုခေါ်လိုက်တဲ့အတွက်ဒီကုသိုလ်ကိုရပါတယ်ဆိုဒါကြီးကဆိုရင်ပြိတ္တာတွေဟုတ်ပြီနော်တချို့ပြိတ္တာတွေဆိုရင်အင်ဂျိုအင်ဂျာတွေမှာလိုက်စားနေရတယ်အနာဒုတိယဆေးရုံတွေဆေးကန်းတွေပေါ့ဒီခေတ်ဆေးရုံဆေးကန်းတွေမှာဟလာလူနာတွေရဲ့ပြည်တွေသွေးတွေတော့ဒါတွေကိုလူရဲ့နော်စားတောက်နေကြတဲ့ပြိတ္တာတွေအများကြီးရှိပါတယ်နော်ကျွန်တော်တို့ရာဇဂိုတိုင်းပေါ်မှာနော်ရာဇဂိုတိုင်းပေါ်မှာအော်ဟင်းကိုကျွေးနေတဲ့ပြိတ္တာမကြီးတွေနော်ဒီပြိတ္တာမကြီးကိုတွေးတဲ့အခါမှာရှင်မောကလန်မထေရမြတ်ကြီးကမြင်တဲ့အခါမှာဘာကြောင့်ဟလာတစ်မျိုးလုံးတုံလုံး6ချောင်းအော်ဟင်းနေပါလေဆိုတဲ့အချိန်မှာသူတို့ဘာပြောလဲအဲ့ဒါသူတို့ကတော့ရင်ဘွားက9ရောင်းခဲ့တယ်နော်9ရောင်းခဲ့ပြီးတော့4တင်းတောင်းတွေကိုခိုးခဲ့တယ်အဲ့ဒါပြောရလို့ရှိရင်ခိုးခဲ့ဝက်ခဲ့တဲ့အကုသိုလ်ကံတွေကြောင့်ပြိတ္တာနော်လောဘကြောင့်ပြိတ္တာပြီအဲ့တော့လောဘတကြီးတဲ့လောက်ခဲ့တဲ့အကုသိုလ်ကံတွေကြောင့်ပြိတ္တာဘုံကိုရောက်တယ်ပြိတ္တာဘုံရောက်တဲ့အချိန်မှာသူတို့ရဲ့သားတွေသမီးတွေသူတို့ရဲ့ချစ်လာပါတယ်ဆိုရင်၄ယောက်ကြားတွေဒီနောက်အိမ်အောင်ပြုတယ်ဟာလားဒီသားတွေသမီးတွေကလည်းသူတို့အိမ်အောင်နေတယ်သူတို့ကသူတို့တာယာမှုရှာပြီးပျော်ပါနေကြတာဖြစ်ပြီးတော့သူတို့ကိုမေ့နေကြတယ်သူတို့ရှာခဲ့တဲ့စီးစိမ်အနေနဲ့ဟာလားထိုင်ပြီးတော့ပျော်ပါနေကြတာဖြစ်တဲ့အတွက်သူတို့မှာဟာလားဆင်းရဲကြီးစွာဖြစ်ရကိုမှလည်းဆင်းရဲခြင်းများစွာဖြစ်တယ်ဝိစရာဝိမရှိဟာလားစားစရာအစာမရှိနဲ့ဟာလားဒီလိုဒုက္ခတွေကြုံနေရပါတယ်ဆိုတော့ရှင်မောကလန်မျိုးရှောက်ထားတဲ့တုတ်တန်တွေလည်းအများကြီးရှိပါတယ်เนาะအဲ့တော့ကျွန်တော်ပြိတ္တာတွေเนาะချမ်းသာဒုက္ခမှာကင်းဝေးတယ်ဆိုတာဒါလေးကိုမှတ်ထားเนาะအဲ့တော့ပြိတ္တာဘုံကြီးချမ်းသာဒုက္ခမှာကင်းဝေးတယ်เนาะနောက်တစ်ခါအတုရကေเนาะအတုရကာယเนาะအတုရကာယเนาะတုရเนาะတုရတတ္တိကိုပြောတယ်တုရတတ္တိအဲ့တော့တုရဆိုတတ္တိเนาะဒါစလုံးအတုရဆိုအဲ့တော့ပြောရင်ဥရတတိမရှိတဲ့နော်အဲ့တော့ကြောက်လန့်နေရတယ်နော်အဲ့တော့ဒီမှာအတူတကယ်ဒီနော်အတူတကယ်ဒီအစာရည်စားတွေကိုစားတော့ရမတတ်နိုင်ပဲဆာလောင်ငတ်တိတ်ချင်းပြနှိမ့်ဆက်ခံနေရတယ်ကြောက်မဲ့ပွဲအစင်းနဲ့ယွန်ရှာဆက်စုပ်ပွဲကောင်းတဲ့ပြိတ္တာအကြီးစားကြီးနော်ခုနအင်ဂျိုအင်ညာမှာသွားနေတဲ့မြေချောင်းသားနေဟလာခုနပြောတဲ့လူနန်းတူတန်းကြီးတဲ့မြေချောင်းသားမှာငါးတွေသားတွေရှာစားနေရတယ်ဆိုတော့ပြိတ္တာအသေးစားတွေပေါ့အခုကျတော့ပြိတ္တာအကြီးစားကြီးနော်အတူရကာယဟုတ်ပြီနော်အတူရကာယလို့ခေါ်တယ်အဲ့တော့ပြောရလို့ရှိရင်ကျွန်တော်ခုနပြောခဲ့တဲ့ယမမင်းကြီးပေါ့နော်ယမမင်းကြီးဆိုရင်လည်းနတ်အတူရကာယပေါ့နော်နတ်နဲ့အတူရကေအဲ့တော့နတ်လို့ခံစားလိုက်ဟလာအတူရကေပြိတ္တာတွေလို့ဒုက္ခတွေဆန်စားလိုက်နေရတာပါပဲဟုတ်ပြီနော်ဒါမျိုးတွေလည်းရှိတယ်အဲ့တော့စာရည်သာမစားပဲဆာလောင်ဝတ်တိတ်ချင်းပြနှိမ့်ဆက်ခံနေရတဲ့ကြောက်မဲ့ပွဲအစင်းနဲ့ရွှန်ရှာဆက်စုပ်ပွဲပြိတ္တာအကြီးစားတွေအတူရကေနော်အတူရကာယနော်အတူရကာယသမုဒ္ဒရာမြစ်ချောင်းအင်းအိုင်တွေမှာနေရတော့လေတဲ့ရေမတောက်အောင်ဟုတ်ပြီနော်အဲ့တော့ရေထဲဆင်းသွားရင်ရေတွေပျောက်တယ်တဲကူတွေဒါတွေ့ရတယ်
ဟုတ်ပြီနော်အဲ့တော့ဂင်္ဂါမြေမှာယဟန်နေတန်ခါပါ30လာတော်လန်ခီကြွားတယ်အချိန်မှာတိတ်တာကြီးဟုတ်လားငိုကျွေးနေကြဟုတ်လားအဲ့တော့သူတို့ဘာလို့ငိုကျွေးနေလဲဆိုရင်ရေတောက်เสียမရှိလို့ဟုတ်လားရေတောက်เสียမရှိလို့ဆိုဒီဂင်္ဂါမြေထဲမှာရေပြည့်လျံနေအောင်ရှိပေမဲ့သူတို့ဒီရေကိုမတောက်ပါအဲ့တော့ကဲဒါဆိုရင်တပိတ်ဒီနဲ့ရဟန်းနေပြီးပါ30တပိတ်ဒီနဲ့ခတ်ပြီးတော့ရေတွေကိုသူတို့ပါဇက်သေးကိုထည့်ပြီးအဲ့တော့ခန္ဓာကိုယ်အတဘောကြီးတွေကြီးတွေဖြစ်နေပြီမဲ့သူတို့ရဲ့ပါဇက်ပေါက်ကအနဖျားပေါက်ကလေးတော့ပဲရှိတယ်နော်အနဖားပေါက်ကလေးအဲ့တော့အဲ့ထဲကိုလောင်းထည့်ပြီးတယ်လောက်တပိတ်30လုံးနဲ့လောင်းထည့်ပြီးတာတောင်မှရေတစ်စက်မှတစ်စီးမှမဝင်ပါဘူးဆိုတော့အဲ့တော့တဘောမရှိဗျာဒီအကုသိုလ်ကံနော်ဒီအကုသိုလ်ကံဘလောက်ကြောက်ဖို့ကောင်းတယ်ဆိုတာနော်ဒါလေးတဘောမရှိဗျာထင်ရှားအများကြီးရှိပါတယ်အဲ့တော့ဒီခေတ်မှာလည်းကျွန်တော်တို့အများကြီးတွေ့ဘူးပါလေ။ဒီခေတ်မှာလူတွေတော်များများသိကြတယ်။သိကြတယ်။အင်ရဲ့ကြီးအင်ကအင်းတကြီးရောက်ရွှေကုံဖျားလာဖူးတယ်သူညီမလုပ်ခဲ့တယ်ဖျားလာဖူးတယ်။ရွှေချဖို့အင်းတကြီးဆိုပတ်စံလည်းပေါ်တော့ရွှေချမယ်ဆိုရွှေသင်္ကန်းတို့ကြီးကရွှေကုံဖျားရောက်တာဖျားရင်မြင်ရောက်ပြီနော်။ရင်မြင်ရောက်ဖျားခြေတော်ရင်ရှိနေပြီ၊ကြိုင်လို့ရနေပြီ။ဖျားကိုဟုတ်လားဒါရွှေုံဖျားကြိုင်လို့ရနေပြီသို့တော့အဲ့လောက်နီးကပ်နေတာတော့ဖျားကိုမမြင်ရဘူးဟုတ်ပြီနော်အဲ့တော့သူ့ရဲ့အကုသိုလ်ကံကလောက်ကြီးဆိုးထားလဲအဲ့တော့ဒီမှာပါလာတဲ့သူကလည်းသိဉာဏ်နေတဲ့သူဖြစ်နေတော့မညွန့်ပြနိုင်ဘူးလမ်းမပြနိုင်ဘူးအဲ့တော့ဘာဖြစ်လဲလောက်တောင်မမြင်ရတဲ့ဖျားနေကွာဆိုတော့ရွှေသင်္ကန်းလုပ်ကြီးကိုယူတော့အင်းတိုင်မှာသူငါးဖက်နဲ့အင်းတိုင်မှာရှုပြန်ချဟုတ်လားသူသေးတော့ပါပြီလေအင်းတကြီးဆိုတော့ဒါပြိတ္တာဖြစ်တာနော်အဲ့တော့ဒါတွေကလည်းမျက်မြင်ထင်ရှားရှိနေတဲ့ကြောင်းရာတွေဖြစ်ပါတယ်အဲ့တော့ဒီနေရာမှာအတုရကာတွေရဲ့နေရာဒီသမုတ်တရားတွေမြစ်ချောင်းအင်းအိုင်နော်လူတွေသူတွေနဲ့ဝေးနေတဲ့နေရာတွေမှာသူတို့နေရတယ်ဟုတ်လားဘယ်တော့ကျွန်တော်စာလောင်နေလဲဆိုရင်ကိုယ့်ရဲ့ခြေသေးလက်သေးတွေနဲ့ကိုယ့်ရဲ့ငါတွေပေါ့နော်ကိုယ့်ရဲ့ခန္ဓာကိုယ်ရေပြားတွေကုတ်ဖဲပြီးတော့အဲ့လက်သေးချာကတော့သွေးစားလေးတွေအသားစားလေးတွေနော်ဒါလေးတွေကိုစားနေကြနော်သူတို့ပါဇက်ပေါက်ကအနဖားပေါက်လောက်တာရှိတယ်နော်ပြိတ္တာသူကဲမျိုးဖြစ်ရခြင်းသည်ယူစုဝန်တုံမှုများခဲ့ခြင်းမိမိကိုယ်တိုင်လည်းပေးကမ်းလူတန်းမရှိခြင်းသူတစ်ပါးပေးကမ်းမှုကိုလည်းတားမြစ်တယ်နော်အဲ့တော့အိတ်တာနော်အိတ်တာနော်ကိုယ်အိတ်ချက်သူ့အိတ်ဖောင်းသွားရင်နော်အိတ်တာနော်အဲ့တော့ယူစုတယ်မစ္စရိယနော်ဒါတွေများပြားတယ်အဲ့တော့လောဘနဲ့တွဲပြီးတော့လောဘနဲ့ဒေါသနဲ့တွဲလာတဲ့တွဲတွေနော်အဲ့တော့ဒါတွေများလာပြီဆိုရင်ဒီလိုပုံကိုမျိုးတွေပြိတ္တာမှာဖြစ်တယ်ဟုတ်လားတချို့ဆိုရင်နှစ်ပေါင်းရာထောင်သိမ့်တမ်းမကကာလပတ်လုံးတော်၎င်းဖျားတဆူနဲ့တဆူကြားနော်ကာလပတ်လုံးတော်၎င်းလွတ်မကျွတ်ပဲရှိကြရတယ်အဲ့တော့ဖျားတဆူနဲ့တဆူကြားဆိုတော့အဲ့တော့ဖျားတဆူပွင့်မှုဆိုရင်ကြာကြီးပါပဲဟုတ်ပြီနော်အဲ့တော့ဖျားရှင်တဆူပွင့်မှုဟုတ်လားတဆူမှမပွင့်တဲ့ကဘာနော်တုံညကက်ကဘာလို့ခေါ်တယ်နော်ဒီလိုကဘာတွေကအများကြီးပါဟုတ်ပြီနော်ခုခေတ်ဆိုတော့ယဉ်ကျေးလေးမှာကလေးတွေသိကြပါတယ်တဆူတာရနှစ်မန္တဝရ3စုတာရမန္တ4စုပြတာရမန္တ4စုပြဗဒ္ဒ5စုတာအစုတော်မှမပွင့်ကတုံညကက်ကဘာအဲ့တော့တုံညကက်ကဘာတွေအများကြီးရှိတဲ့နော်ကဘာတွေအများကြီးဖြစ်ခဲ့တယ်အဲ့တော့ဒီကာလဒီပတ်လုံးမှာသူတို့ဘာဖြစ်လဲမကျွတ်မလွတ်နိုင်ပဲရှိကြရပါလေเนาะဒါကြောင့်ဒီသူကဲနဲ့အပေါင်းတို့နေထိုင်ရာနေရာကိုပဲအတုရာကာယเนาะအတုရကေလို့ခေါ်ပါတယ်เนาะဒါတွေနဲ့เนาะပိတာပိတ္တာနဲ့ပိတာတွေနဲ့ပတ်သက်တဲ့တုတ်တန်တွေအများကြီးပေါ့เนาะဒါတွေကျမ်းနေနဲ့အများကြီးရှိပါတယ်ဒါတွေကဘာလို့ဆိုဗျာအခုဒီလောက်သိထားရင်ရပါပြီเนาะဒါတွေကတော့ဆောင်းပွဲမှာဖြေရမှာမဟုတ်ပါဘူးဘာလို့ဆိုဗျာသိပြီးတော့တန်ဝေကယူနိုင်ဖို့เนาะဒါတွေနားလည်ထားဖို့ဒါတွေကိုသိသလိုရင်မသိသေးတဲ့သူတွေကိုဒီမှာမရှိပဲပြန်ပြီးတော့ဒီကျောင်းတွေကိုပါဖြစ်လေပြန်ပြီးဟောကြားဟလာပြန်ပြီးတော့သင်ကြားပြသပြောပြကြဖို့ဖြစ်ပါလေเนาะဒါမှဒီမှာမရှိများခုနပြောတဲ့ဒါတွေဒီဘာကြောင့်ဖြစ်တာလဲလောဘဒေါသမောဟဆိုတဲ့အကုသိုလ်တရားတွေကြောင့်ဖြစ်ကြရတယ်ဆိုတော့ဒီမှာမရှိများသိမှတာကိုရှောင်နိုင်မှာဖြစ်ပါလေဟုတ်ပြီเนาะအဲ့တော့အခုဆိုရင်ကျွန်တော်တို့ပဲ၄ပုံပြီးတော့ပါပြီပဲ၄ပုံဒီပါလေငရေကြီး၈ထက်ရဲ့တိရစ္ဆာန်ရဲ့ပြိတ္တာရဲ့အတုရကေရဲ့ဟောဒီပဲ၄ပုံပြီးသွားတဲ့ခါမှာလူဘုံကနေနတ်ပြည်6ထပ်ဓမ္မပြည်20ရူပ16အရူပ4ပုံ
နော်ဒါတွေကိုကျွန်တော်တုဂတိဘုံလို့ခေါ်တယ်နော်အလုံးပေါင်းမယ်ဆိုရင်နှစ်ပိုင်းပဲခွဲမယ်ဆိုရင်ဒုက္ခတိ4ဘုံနဲ့တုဂတိ28ဘုံဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာအခုဆိုရင်ဒုက္ခတိ4ဘုံပြီးတဲ့အချိန်မှာတုဂတိ28ဘုံကိုကျွန်တော်တို့တွားမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာခွဲမယ်ဆိုရင်အုပ်စုခွဲမယ်ဆိုရင်အမောတုဂတိကာမဆိုတာဘာလဲဆိုရင်ကာမဂုဏ်အာယုန်ကိုခံစားတဲ့ဘုံနော်ကာမဂုဏ်အာယုန်၅ပါးဝိပါယတတ္တယဂန္ဓာယရတ္တယဖောဋ္ဌပါယဆိုတဲ့အာယုန်ကာမဂုဏ်ကာမအာယုန်တွေကိုခံစားတဲ့ဘုံကိုကာမဘုံနော်အဲ့ထဲမှာကောင်းတဲ့ချမ်းသာဒုက္ခတွေရှိနေတာဖြစ်တဲ့အတွက်ကာမတုဂတိ9ဘုံဘာတွေလဲဆိုရင်လူဘုံသာတုမာရိတာဝရိန္ဒာယာမာတုတိတာနေမာနာရတိအရနေမိတာဝတ္တဝတိဆိုတော့နတ်ပြည်6ထက်လူပြည်1ဘုံအဲ့တော့ဒီနေရာမှာဟုတ်လားနတ်ပြည်6ထက်ဒါတိထားရမယ်ကြက်ထားရမယ်နောက်တစ်ခါဓမ္မမိတ်ဆွေများလူဘုံနော်မနုဿတမနဥတ္တနော်မနုဿတဆိုမနနဲ့ဥတ္တပေါင်းတာမနဆိုတာလူနော်ဥတ္တဆိုတာလည်းမြတ်တာနော်အဲ့တော့ဥတ္တမနဆိုစိတ်ပေါ့နော်မနဆိုစိတ်အဲ့တော့လူကိုမနဥတ္တမနုဿတအဲ့တော့မနဆိုတာစိတ်နော်ဥတ္တဆိုတာမြတ်အဲ့တော့လူဘုံဒီပါပြီလေမြတ်သောစိတ်နော်မြတ်သောစိတ်တွေဖြစ်နိုင်တယ်တဲ့နော်ဘယ်လိုမြတ်သောစိတ်တွေဖြစ်နိုင်လဲဆိုရင်ကြည့်ရင်တတိတရားရှိခြင်းဟုတ်ပြီနော်အဲ့တော့တတိတရားရှိခြင်းဆိုတော့ပြောရင်တော့တတိတရားတစ်လုံးပဲဟုတ်ပြီနော်ကျွန်တော်မှာတတိပဌာနာတော့အာဇုကြီးဆရာတော်ရှိမှဟောကြားတာကိုကျွန်တော်10ရက်ပေါ့နော်2013ကတက်ခဲ့ရတယ်အဲ့တော့ဒီတရားတွေကိုကျွန်တော်ဘောဓိပက္ခိယစားတဲ့တရားတွေကိုနောက်ဆုံးချုပ်ချလိုက်နော်နိဗ္ဗာန်တင်ဝင်ဖြစ်တဲ့ဘောဓိပက္ခိယတရားတွေဒီတရားတွေဝိပဿနာတရားတွေဒါတွေဟောလာဒီပဋ္ဌာန်တရား၄ပါးတရားကိုကောက်လိုက်ရင်တတိလေးတစ်လုံးပဲနော်ဒီတတိလေးတစ်လုံးပဲအဲ့တော့ဒီတတိတရားလေးရှိနေတာနော်ဒီတတိတရားလေးရှိနေတာကိုကကျွန်တော်လူပြည်ရဲ့မြတ်တော်တရားပဲဟုတ်ပြီနော်လူပြည်မြတ်တယ်ဘာလို့လဲတတိတရားလေးရှိနေတာဟုတ်ပြီနော်အဲ့ဒီမှာထပ်ပြောပါလိမ့်ရှိလာလေရဲရင်စွန့်စားခြင်းနော်ရဲရင်စွန့်စားတယ်ခုနပြောခဲ့တဲ့ငရဲသားတွေသူတို့ဒီအမြဲဆင်းရဲဒုက္ခတွေရဲ့နှိစ္စကိုခံနေရတဲ့အတွက်သူတို့မှာရဲရင်စရာမရှိဘူးအချိန်တိုင်းကြောက်နေရတယ်နော်ပြိတ္တာတွေလည်းဒီတိုင်းပဲဆင်းရဲဒုက္ခငတ်ပြတ်ဆုတ်ပြတ်စားရမရှိနေစရာမရှိနဲ့နေကြရတဲ့အတွက်ဘာဖြစ်လဲသူတို့မှာကြောက်လန့်နေကြအဲ့တော့ကျွန်တော်လူတွေကဘာဖြစ်လဲတတိတရားရှိရနော်တတိတရားထားနိုင်တယ်နောက်တစ်ခါရဲရင်စွန့်စားနိုင်တယ်ဟုတ်ပြီနော်ရဲရင်စွန့်စားနိုင်တယ်ဒါတွေအကြောင်းကျွန်တော်ကလူပုံတွေဘာဖြစ်လဲမနမြတ်သောစိတ်နော်ရှိတဲ့ဘုံဟုတ်ပြီအဲ့တော့ရဲရင်စွန့်စားခြင်းနောက်တစ်ခါဒီဟာတွေရှိတဲ့အတွက်ဘာလုပ်လဲဟုတ်လားတတိတရားတွေရှိတယ်ရဲရင်စွန့်စားခြင်းတွေရှိတဲ့အတွက်အကျင့်မြတ်တွေကိုကျင့်သုံးနိုင်ခြင်းနော်အကျင့်မြတ်တွေကိုကျင့်သုံးနိုင်ခြင်းဆိုရင်ဟုတ်ပြီနော်အဲ့တော့ဒီနေရာမှာနောက်ပိုင်းမှာဆိုဝိသုဒ္ဓိလို့ဘာလို့တက်တဲ့ခါကျတော့သိပါလိမ့်မယ်နော်ဒုတင်73ပါးနော်ဒုတင်73ပါးဒါတွေကိုဟုတ်လားကိလေသာကင်းဝေးကြောင်းအကျင့်မြတ်တွေကိုကျင့်သုံးနိုင်တယ်နော်တရားတွေကိုကျင့်သုံးခြင်းအပြင်နိဗ္ဗာန်ဆိုတဲ့ဟုတ်လားရွှေပြည်ပေါ့နော်အဲ့တော့ကိလေသာတဏှာငြိမ်းရနော်နိဗ္ဗာန်ကိုရောက်အောင်ကျင့်ကြံနိုင်ကြပါတယ်တဲ့ဒီလိုဥတ္တနာဓာတ်3ပါးနဲ့ပြည့်စုံတဲ့သူကိုလူမနုဿတာလို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့လူပုံဒီချမ်းသာဒုက္ခလည်းခံစားနိုင်တယ်ဆင်းရဲတဲ့ဒုက္ခကိုလည်းရရှိနိုင်တယ်ဒါကြောင့်ဆင်းရဲချမ်းသာနှစ်ပါးလုံးကိုခံစားနိုင်တယ်ဘုရားလောင်းနေဆိုလို့ရှိရင်တဲ့လူပုံ၌တာအများအားဖြင့်ဆင်းရဲခံကပါရမီတော်များကိုဖြည့်ကျင့်ကြတယ်ဟုတ်ပြီနော်ဒီနေရာမှာအများအားဖြင့်လို့တုံထားတာလေးတွေ့ပါလိမ့်မယ်နော်အများအားဖြင့်ဆိုတာအမြဲတမ်းကြီးတော့မဟုတ်ဘူးဆိုတဲ့စကားလုံးလေးချွင်းချက်ကလေးပါတာရှိပါတယ်ဟုတ်ပြီနော်အဲ့တော့ဒီနေရာမှာဘုရားလောင်းနေသည်နတ်ပြည်မှာဆိုရင်ခုနပြောတဲ့ပါရမီတွေကိုဖြည့်ဖို့အချိန်မရဘူးဘာကြောင့်လဲကာမဂုဏ်အာယုန်နေနဲ့သူတို့ကာမဂုဏ်အာယုန်နေ၅ပါးနဲ့ပြည့်စုံနေတာဟလာလိုချင်တာရနေတဲ့ဘုံတွေဖြစ်နေတယ်ဟလာစားဖို့တောက်ဖို့လဲဟလာကျွန်တော်တို့ဒီမှာစားတဲ့နော်ဟာရဒုက္ခမှာလဲရှာဖွေရတာလဲဒုက္ခချဲရပြုတ်ရတာဒုက္ခပွားရတာယူရတာဒုက္ခချဲရပြုတ်ရတယ်ဆေးရကြောရတယ်ဟလာခူးရခတ်ရတယ်ဟလာဆေးရကြောရတယ်တန့်ရှင်းရေးလုံးရတယ်ပြီးရင်စားပြီးရင်ဟလာအစာမကြေတဲ့ဒုက္ခတွေရှိတယ်ဆိုတာအဲ့တော့ဒီဒုက္ခတွေပေါ့နော်ပြောရင်ကျွန်တော်တို့ဒီမှာစားလေးစားဖို့တောင်မှလူပုံမှာကျွန်တော်ကဘာလုပ်ရလဲအလုံးလုံးမှဟလာအဆင်ပြေဘူးအဲ့တော့လကားနေနေတော့ဘိုက်ပြေးမနေဘူးအဲ့တော့နတ်ပြည်မှာဆိုရင်တော့နတ်ဩဇာစားကျင်တယ်ဆိုတာနဲ့နတ်ဩဇာရှိပြီးသားဒါ
နောက်ဥစားကိုအစင်သင်စားရုံပဲဟုတ်ပြီနော်အဲ့တော့ဒီလိုနည်းနဲ့သူတို့ဒီတက်တန်းရှည်အောင်မပင်မပန်းမဲနဲ့သူတို့လိုချင်တာတွေပြည့်စုံနေတာဖြစ်တဲ့အတွက်အာမီတွေကိုဖြည့်ဖို့အခွင့်အရေးနဲတာဖြစ်တဲ့အတွက်အခွင့်အလမ်းနဲတာဖြစ်တဲ့အတွက်ဘုရားလောင်းတို့ဒီတနည်းနည်းနဲ့ဟုတ်လားစုတည်အောင်ပြုပါတယ်နော်သူတို့ဒီနာဩဇာတွေမစားဘူးဆိုလဲစုတည်ပါတယ်နော်ဒေါသတွေတအားထွက်လာပြီလဲစုတည်ပါတယ်နော်အစသဖြင့်ဟုတ်လားအကြောင်းကြောင့်နဲ့စုတည်အောင်လုပ်ကြရတာရှိပါတယ်နော်စုတည်နိုင်တာတွေရှိပါတယ်အဲ့တော့ညာတော့အဖြစ်ဟုတ်လားနတ်ပြည်တွေဒီအထက်နတ်ပြည်တွေဒီတက်တန်းမြဲတဲ့ဘုံတွေဖြစ်ပါတယ်ဟုတ်လားအထက်နတ်ပြည်တွေတက်တန်းမြဲပေမဲ့ဟုတ်လားကုသိုလ်ကောင်းမှုတွေအများကြီးတည်ဆောက်ထားတဲ့ဘုရားလောင်းတွေဒီဟုတ်လားအထက်နတ်ပြည်တွေရောက်ပါတယ်ရောက်တော်လေဆင်းရဲဒုက္ခခံပြီးတော့ပါရမီဖြည့်ဖို့အတွက်လူပြည်ကိုပြန်ဆင်းကြเนาะဒါကြောင့်ဒါသည်လူဘုံမနုဿเนาะမြတ်သောစိတ်ရှိရာဖြစ်ရာဘုံဖြစ်ပါတယ်နောက်တစ်ခါအဲ့ဒီကနေကျွန်တော်ယူဇနာ4200တက်သွားတဲ့အခါမှာစာတုမာရိနတ်ဘုံเนาะရေးချလိုက်ကြတယ်เนาะစာတုမာရိနတ်ဘုံเนาะစာတုမာရိနတ်သက်ပြီးနတ်နေဟုတ်လားဒီဘက်မှာချိန်ထားတာကြည့်ရင်စာတုမာရိနတ်သက်ပြီးလူနှစ်နဲ့တွက်မယ်ဆိုရင်ကိုတန်ဟုတ်ပြီနော်စာတုမာရိတရက်သည်လူနှစ်50ဟုတ်ပြီနော်အဲ့တော့လူနှစ်50ဟုတ်ပြီနော်အဲ့တော့စာတုမာရိနတ်နှစ်သည်နှစ်ပေါင်းဘယ်လောက်လဲ900အဲ့တော့စာတုမာရိနတ်မင်းကြီးနော်အဲ့တော့စာတုမာရိနတ်မင်းကြီးနော်စာတုမာရိနတ်မင်းကြီးဒီနတ်မင်းကြီး4ယောက်တို့ရဲ့ခစားနော်ခစားကြရတဲ့နတ်တွေနော်တတရတာဝိလုကဝိပခကုဝေရာဆိုရဲအဲ့ဒါနတ်မင်းကြီးတွေပေါ့နော်ဒီလိုနတ်မင်းကြီးတွေ4ယောက်ကိုခစားပြီးတော့နေတဲ့နတ်တို့ရဲ့နေရာဌာနကိုစတုမာရိနတ်ဘုံလို့ခေါ်တယ်ဟုတ်ပြီတော့ဒီနတ်ဘုံဒီမြင့်မို့တောင်ရဲ့အလေနော်ယူဂန်တို့တောင်ရှိတယ်ယူဂန်တို့တောင်ထိပ်မှာစတုမာရိနတ်မင်းကြီးတွေ4ယောက်ရှိတယ်ဒီနတ်မင်းကြီးတွေခစားပြီးတော့နေတဲ့နတ်တည်ရဲ့နေရာဘုံဌာနကိုစတုမာရိနတ်ဘုံဌာနလို့ခေါ်ပါတယ်နောက်တစ်ခါကျွန်တော်တာဝရိန်တာနော်အဲ့တော့စတုမာရိရဲ့လက်အောက်ခံနတ်တွေဆိုရင်တော့ဘုံမစိုးနတ်တွေပေါ့နော်ဘုံမစိုးဆိုတာမြေ၌တည်တဲ့နတ်တွေရှိပါတယ်နောက်တစ်ပင်တွေမှာရှိတယ်ဆိုရင်ရုပ်ကစိုးနတ်တွေရှိတယ်ဟလာအင်ချံဝင်းတွေမှာရှိတဲ့စောင်းတဲ့နတ်တွေရှိပါတယ်နော်ဒါတွေဒီစတုမာရိနတ်ဘုံရဲ့ဟလာအလုတ်ကျွေးနတ်တွေဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဘုရားရှင်လက်ထက်ကလည်းနာတပိန်တထေးကြီးတို့ရဲ့နံပါတ်4တကားမြောက်ကိုစောင့်နေဟလာတကားဆောင်နှက်ပြီးမိသားစုလိုက်ယဟန်တန်ဃာတွေယဟန်နာတွေအိမ်ထဲကိုဝင်ထွက်နေတာကိုသူတို့စင်ပေးရတယ်လေစင်ပြီးတော့ရှ िख ိုးရတယ်အဲ့တော့ဒါကိုရှ िख ိုးရတဲ့အတွက်သူတို့မကျေနပ်ဘူးအဲ့တော့ဘုရားနဲ့ယဟန်နာတွေမကိုးကွယ်ပါနဲ့ဆိုတဲ့အချိန်မှာဟလာဒီအိမ်ပိုင်ရှင်ဖြစ်တဲ့အနာတပိန်တထေးကြီးကမောင်းထုတ်လိုက်မောင်းထုတ်လိုက်တဲ့အချိန်မှာဒီစတုမာရိရဲ့ဟလာအနွယ်ဝင်နတ်တွေကဒီတစ်ပင်ဒီတကားဆောင်နတ်တွေကဘာဖြစ်လဲနေစရာမရှိတော့စတုမာရိနတ်မင်းကြီး၄ယောက်ကိုတွားပြီးတော့နေရာတောင်းတယ်မပေးနိုင်ဘူးเนาะကျွန်တော်တို့တရားမင်းကိုတွားတောင်းတယ်တရားမင်းကိုယ်တိုင်ကလည်းအရိယာကြီးကနေညင်းပယ်ထားတာဖြစ်တဲ့အတွက်မပေးနိုင်ဘူးအဲ့တော့နောက်ဆုံးအဲ့ဒါကြံပေးမယ်အဲ့ဒါဒီတထေးကြီးရဲ့ပျောက်ဆုံးနေတဲ့54ဂရီပေါ့မြေအောက်မှာပျောက်နေတာ18ဂရီရောင်းမဝက်မှာဖြစ်နေတာ18ဂရီသူများကိုကျွေးပေးထားတဲ့18ဂရီပေါင်းရင်အလုံး54ဂရီဒါတွေကိုပြန်ရအောင်လုပ်ပေးလိုက်တယ်ဆိုတော့ဟလာတုတ်တန်နေရှိပါတယ်เนาะဒါတွေကိုလေ့လာကြည့်ရင်ဒါတွေဒီစတုမာရိနတ်ရဲ့လက်အောက်ခံနတ်တွေဖြစ်ပါတယ်เนาะအဲ့တော့နောက်တစ်ခါကျွန်တော်တို့တာဝရိန္ဒာနတ်ဘုံတာဝရိန္ဒာနတ်ဘုံဆိုရင်မဂလူလင်เนาะမဆလာရွာမဆလာရွာအဲ့တော့ဒီနတ်ဘုံကတာဝရိန္ဒာနတ်ဘုံဆိုတာဒီမဂလူလင်ဆိုတဲ့ဥမာကမဆလာရွာသားဥမာကเนาะဒါတို့သူတို့ နဲ့ကုသိုလ်ပြုပဲ33ယောက်အဲသူတို့လူပြည်မှာရှိတုံးတွေကဒီတာဝရိန္ဒာနတ်ဘုံရှိတယ်သို့တော့အဲ့တာဝရိန္ဒာမှာဘယ်သူတွေရှိနေလဲဆိုရင်ကျွန်တော်တို့နတ်မူးတွေပေါ့เนาะအတုရာနတ်တွေအဲ့တော့ပြောရင်တာဝရိန္ဒာနတ်ကအဲ့မှာနတ်သားတွေကနတ်သားနတ်မူးနေတာเนาะအရက်တော့ပြီးမူးနေတာအဲ့တော့ပြောရင်ဒီမကားလူလင်နဲ့33ယောက်ပေါင်းပါတွေသုတိစိတ်ကြတဲ့အချိန်မှာဒီတာဝရိန္ဒာနတ်ဘုံကိုရောက်တယ်တာဝရိန္ဒာနတ်ဘုံကိုရောက်တဲ့အချိန်မှာဟလာကျွန်တော်တက္ကသိုလ်ရောက်တယ်ဆို fresher welcome ပေါ့အဲ့တော့နတ်တစ်ကလေးတွေကိုကြိုတာပေါ့ဟုတ်ပြီနော်ကြိုတဲ့ပွဲလုပ်တဲ့အချိန်မှာဒီနတ်တွေကနတ်ဟောင်းနေပေါ့နော်ဒီနတ်ဟောင်းတွေကဘာလုပ်လဲဆိုရင်ကျွန်တော်ရက်သေးစာတွေတိုက်နော်မူရစီစာတွေတိုက်တဲ့ခါမှာ
ဥမာကားတို့ဟလာမာကန်လူတွေဥဆောင်တဲ့33ယောက်က၅ပါးတိလာတွေလုံခြုံခဲ့တယ်လေလုံခြုံခဲ့တဲ့အတွက်တိလာတွေလုံခြုံလို့ဟလာဒီနတ်ပြည်ကိုရောက်လာကြတာအဲ့တော့သူတို့ဒီဒါကိုဆက်ထိန်ထားတယ်နော်နတ်ပြည်မှာကာမဂုဏ်အာယုန်တွေကိုပြည့်စုံနေပြီပဲဒါတွေကိုမခံစားဘူးမူရသေးစားမတောက်စားဘူးဆိုတော့စိတ်နဲ့သူတို့ဒါကိုရှောင်ပြီးတော့ဒီတဲ့အချိန်မှာကနတာဝရိသာနတ်ဘုံမှာရှိနေတဲ့နတ်ဟောင်းတွေပေါ့ဒီနတ်ဟောင်းတွေမူးနေတဲ့အချိန်နော်အဲ့တော့ခေါင်းဆောင်ဖြစ်တဲ့ဥမာကစဉ်းစားတယ်သူတို့နဲ့ရေရှည်နေရင်ငါတို့တစ်ချိန်မဟုတ်တစ်ချိန်ဒုက္ခရောက်တော့မယ်အဲ့တော့သူတို့တွန်းချမယ်ဆိုတော့ကျွန်တော်မြင့်မို့တောင်ထိပ်ပေါ့နော်သူတို့မြင့်မို့တောင်ထိပ်ကနေတွန်းချတယ်တွန်းချတဲ့အချိန်မှာမြင့်မို့တောင်အခြေသည်ကျွန်တော်ပြင်လေသမုတ်တရားအဲ့တော့မြင့်မို့တောင်အခြေကိုရောက်တဲ့အချိန်မှာသူတို့ဒီအတုရာနတ်ဘုံဆိုပြီးတော့သူတို့ရဲ့ကုသိုလ်ကောင်းမှုကြောင့်နော်အတုရာနတ်ဘုံဆိုပြီးတော့နတ်ဘုံပေါ်လာပါတယ်အဲ့တော့ဒီနေရာမှာဟလာတာဝရိန္ဒာနတ်ဘုံကတော့ဥမာကဥဆောင်တဲ့33ယောက်တော်နတ်သားတွေကနေရာမှာနေလိုက်ပြီးတော့ကျန်တဲ့နတ်ဟောင်းတွေကတော့အတုရာဆိုတဲ့ဟလာဒီမြင့်မို့တောင်ရဲ့အခြေမှာရှိတဲ့သမုတ်တရားအောက်ကိုရောက်ကြတယ်အဲ့တော့ဒီနေရာမှာကျန်တာကတော့နတ်စည်းစိမ်ချင်းတူတယ်ဒါကွာလဲဆိုရင်ကျွန်တော်တာဝရိန္ဒာမှာနော်တာဝရိန္ဒာမှာကတစ်ပင်ရှိတယ်နော်အဲ့တော့ကျွန်တော်အတုရာပြည်မှာကကျတော့တခုတ်ပင်ရှိတယ်နော်ကတစ်ပင်ကကျတော့အနီရောင်ပွင့်တယ်နော်တခုတ်ပင်ကအဖြူရောင်ပွင့်တယ်အဲ့တော့ဒါကကျွန်တော်မိုးရသည်ဆိုနော်ဒီလိုရာသည်ဆိုရင်ကျွန်တော်တို့ကဟလာတရားနဲ့အတူတာတို့စစ်တိုက်ကြတယ်ဆိုတာနော်ဒါလေးရှိပါတယ်အဲ့တော့နော်ဒါကြောင့်စတူမာတွေအဲ့တော့ဒီတရားမင်းကြီးဒီမြင့်မို့တောင်ထိပ်ကနေပြီးတော့မြင့်တာဝရိန္ဒာကိုလည်းဦးစီးတယ်စတုမာတွေဆိုတဲ့ယူကန်တို့တောင်ထိပ်ကစတုမာတွေနတ်ဘုံကိုလည်းဦးစီးဆိုရပါတယ်အဲကြောင့်နတ်ဘုံကိုဆိုရတဲ့နော်အာကာသဇိုးနော်ယုတ်ကဇိုးပြည်လည်းပါတယ်ဘုံမဇိုးယုတ်ကဇိုးတွေလည်းပါတယ်အာကာသဇိုးနတ်တွေလည်း၃မျိုးလုံးပါတယ်နော်ဒီလိုမျိုးပါဝင်တဲ့ဘုံကိုတာဝရိန္ဒာနတ်ဘုံလို့ခေါ်ပါတယ်နောက်တစ်ခါကျွန်တော်ယာမာနတ်ဘုံနော်ယာမာနတ်ဘုံဒီနှစ်ဆတက်သွားတယ်နော်ကျွန်တော်စတုမာတွေတုန်းက900တာဝရိန္ဒာမှာ1000ယာမာမှာ2000နော်ဒီလိုတစ်စင်းတက်သွားကြတာဖြစ်ပါတယ်အဲ့တော့ယာမာနတ်ဘုံဒီဥပေဆင်းရဲခြင်းကကင်းလွတ်တယ်နော်ကင်းလွတ်ပြီးတော့လက်ချမ်းသာကိုကောင်းစွာခံစားနေကြတဲ့လက်တူရဲ့နေရာပုံဌာနကိုယာမာနတ်ဘုံလို့ဟုတ်ပြီနော်အဲ့မှာယာမာနတ်ဘုံသူယာမာနတ်မင်းနော်အဲ့တော့ဥပ္ပမှုတွေဆင်းရဲမှုတွေလွတ်ကင်းတယ်နော်ခုနပြောတာဝရိန္ဒာနတ်ဘုံတုန်းကမှစစ်တွေတိုက်နေရသေးတယ်ဟုတ်ပြီနော်ဒီနေရာမှာသုတိတာနတ်ဘုံဆိုရင်တော့ဥပ္ပဆင်းရဲခြင်းနေမရှိတော့နော်ဟိုယာမာနတ်ဘုံနော်သုတိတာနတ်ဘုံသုတိတာနတ်ဘုံဒီနှစ်ဆတက်သွားတော့နတ်နှစ်4000နတ်စည်းစိမ်ဂုံသိန်းနတ်စည်းစိမ်ဂုံသိန်းนี่နော်နတ်စည်းစိမ်ဂုံသိန်းတို့ ਨੇ ပြည့်စုံပြီးတော့မိမိတို့ရဲ့စည်းစိမ်ပြည့်စုံမှုကိုနှစ်သက်ရှင်လန်းနေကြတဲ့နတ်တို့ရဲ့ဘုံနေရာဌာနကိုသုတိတာနတ်ဘုံလို့ခေါ်တယ်ထိုနတ်ဘုံမှာတန်တုတိတာနတ်မင်းရှိတယ်အဲ့တော့ဘုရားလောင်းတို့ဒီပါရမီပြည့်စုံရင်လူဘုံ၌ဖွာပြီးဘုရားဖြစ်ရန်အတွက်ဤနတ်ဘုံ၌သာစောင့်ဆိုင်လေးရှိတယ်အဲ့တော့ကျွန်တော်ဘုရားလောင်းတို့ဒီပါရမီပြည့်ပြီဆိုရင်ကျွန်တော်သုတိတာနတ်ဘုံနော်ကုတိတာဖြစ်နေစလုံးပေါင်းလို့အဲ့တော့သုတိတာနတ်ဘုံမှာကျွန်တော်စံပြန်ကြရအဲ့တော့မေတော်မီနတ်သားနော်ဘုရားရှိရဲ့မေတော်နော်တလုတိတာနတ်မင်းလည်းအဲ့မှာရှိပါတယ်နော်သူတို့ကသူတို့ရဲ့စီစဉ်ဂုံသိန်းတွေကိုပြည့်စုံမှုကိုကျင့်တဲ့နှစ်သိမ့်နေကြတယ်ဟုတ်ပြီနော်နောက်တစ်ခါကျွန်တော်ကနောက်ပွင့်မဲ့အရိမတိယဘုရားလောင်းပါရမီတော်ကြီးပြည့်ပြီးတော့သုတိတာနတ်ဘုံမှာစံပြန်နေပြီဖြစ်ပါတယ်နောက်တစ်ခါမိမနရတိနတ်ဘုံနော်နတ်နှစ်နှစ်ဆတက်တော့8000မိမိကိုယ်တိုင်ဖန်ဆင်းတာကိုဖြစ်ချင်တာကိုကိုယ်စိတ်ကြိုက်ဖန်ဆင်းခွင့်ရနော်ဖန်ဆင်းပြီးနေတာကိုယ့်ရဲ့နတ်စည်းစိမ်ကိုယ့်ရဲ့ဘုံမိမ့်မှန်ကိုယ့်ရဲ့ကိုယ်ရောင်ကိုယ်ဝါစသည်ကိုယ့်ရဲ့ဟလာနတ်ဝိနတ်စာဒါတွေကစကိုယ်စိတ်ကြိုက်အရာကိုဖန်တီးပြီးတော့နေနိုင်တဲ့နတ်ဘုံကိုနေမာနရတိနတ်ဘုံလို့ခေါ်တယ်အဲ့ဒီမှာကျွန်တော်သူနေမိတာနတ်မင်းရှိပါလေနောက်တစ်ခါပရနေမိတာဝတ္တဝတိနော်ပရနေမိတာဝတ္တဝတိနတ်ဘုံနော်နတ်နေနှစ်ဆတက်တော့16000ပရသူတစ်ပါးနော်ပရဟိတဆိုသူတစ်ပါးပရဆိုသူတစ်ပါးနေမိတာဆိုဖန်ဆင်းတယ်နော်ဝတ္တဝတိနော်ဝတ္တဝတိဆိုအဲ့တော့နော်ဒီမာနရဲ့အပေါင်းအသင်းပင်းနေရှိကြနော်အဲ့မှာကုသိုလ်ပြုရမှာကုသိုလ်တားဆီးရအဲ့တော့ကျွန်တော်ဒီမှာကာမ
ပုံဆိုတဲ့ကာမတုဂရိခုနှစ်ပုံရဲ့အမြင့်ဆုံးပုံရောက်သွားတယ်ဒီကနေတက်ချင်ရင်ဗြဟ္မာဘုံနေစီဇန်စိတ်တွေနဲ့နေကြအဲ့ရနေထွက်ရင်နိဗ္ဗာန်ဟုတ်ပြီနော်အဲ့တော့နိဗ္ဗာန်ကိုထွက်ချင်ရင်တော်၎င်းနိဗ္ဗာန်ကိုထွက်ချင်ရင်လည်းကာမဂုဏ်အာယုန်တွေကိုပယ်စွန့်အဲ့တော့ဇန်နေဗြဟ္မာဘုံကိုတက်ချင်ရင်လည်းကာမဂုဏ်အာယုန်တွေကိုပယ်စွန့်ပြီးတော့ဇန်စိတ်တွေနဲ့ရူပဘုံကိုတက်တော့အဲ့တော့ဒီနေရာမှာကာမဂုဏ်အာယုန်တွေကိုပယ်စွန့်ပြီးတော့ဟလာထွက်ကြမဲ့သူတွေကိုဟလာတားဆီးခြင်းနော်မာနမာရအဲ့တော့ကုသိုလ်ပြုအောင်မှာတားဆီးတဲ့သူကိုမာရနော်မာနအဲ့တော့သူတို့ရဲ့အသင်ပင်းတွေရှိတယ်အဲ့တော့သူတို့ဒီကိုယ်ပိုင်ဖန်ဆင်းစရာမလိုဘူးအဲ့တော့သူတို့ဖန်ဆင်းပေးထားတဲ့သူတွေနော်အစင်းနဲ့သူတို့ဖြစ်ချင်တာကိုစိတ်ကြိုက်ဟလာဖန်ဆင်းပေးမဲ့သူတွေရှိနေတယ်နော်ဒါကိုကျွန်တော်တို့ပရနိမိတာဝတ္တဝရိနတ်ဘုံလို့ခေါ်နော်အဲ့မှာဝတ္တဝတိနတ်မင်းရှိတယ်နောက်မှနတ်မင်းကြီးလည်းရှိပါတယ်နော်အဲ့တော့ကျွန်တော်နတ်ဘုံချုပ်အဲ့နတ်ဘုံလေးကိုချုပ်ဆိုရင်စီစိတ်လူစီစိတ်နဲ့နေရာတိုင်းတာတယ်အဲ့တော့သမုဒ္ဒရာရင်နဲ့စီးနှင်းပေါင်းလောက်တောင်ကွာခြားပါတယ်နော်တောင်ရင်ကနတ်မှာသုဒ္ဓတနာမြည်တဲ့နေပြီးတော့နော်ဒီနေပြီးတော့ရဲ့အရှိဘက်မှာဟလာပဂရိစိမ့်ဆိုတဲ့မြရည်လိန်ထားတဲ့ဟလာနန္ဒဝင်ဥယျင်ရှိတယ်နော်ဒီပန်းမင်မျိုးတွေပေါ့နော်ပန်းမင်မျိုးတွေဟလာအုံနေတဲ့လဲနေတဲ့အပင်မျိုးမဟုတ်ဘူးပန်းမင်မျိုးတွေရှိတဲ့နန္ဒဝင်ဥယျင်ရှိတယ်ဒီဥယျင်ရဲ့အလယ်မှာမဟာနန္ဒာကံသုလာနန္ဒာကံဆိုတဲ့ကံတော်ကြီးတွေနှစ်ခုရှိတယ်ကြည်လင်တဲ့ရည်နဲ့နော်မြဲဟောတာကြည်လင်နေတဲ့ရည်နဲ့စိမ့်ဆူပြီးတော့လှပဟုတ်ပြီနော်အဲ့တော့ပကံခိကညကံကိုလည်းကျွန်တော်တို့ဒါတင်စားပြီးတော့ဆက်ဆိုပေးကြတယ်နော်ဓမ္မကံမဟာနန္ဒာကံသုလာနန္ဒာအဲ့တော့မြို့တော်ရဲ့တောင်ဘက်နောက်ဘက်မြောက်ဘက်တွေမှာလည်းဒီလိုပါပဲရှိတယ်เนาะကျွန်တော်တို့နန္ဒဝင်ဥယျာဉ်ရှိတယ်မဟာနန္ဒာကသုလကနန္ဒာကတွေရှိပါပဲတဲ့သူတို့ဒီရှေးဘုံရှေးကံကြောင့်မိမိရထားတဲ့ဗိမာန်တွေနဲ့ဆန်းပြားတဲ့ဗိမာန်တွေရှိတယ်တချို့ဆိုရင်ရွှေတွေနဲ့ပြီးတယ်တချို့ဆိုရင်ဇာကွန်ရက်တွေနဲ့ပြီးတယ်ဟုတ်လားဒီလိုသူကြဆန်းပြားတဲ့ဗိမာန်တွေရှိတယ်စီးစရာရင်တွေရှိတယ်ဟုတ်လားဆန်းပြားတွေเนาะဒါတွေအဲ့တော့ဒီလိုနတ်တွေဆိုရင်လည်းနတ်သားတွေနတ်လူလင်တွေဒီအသက်20အရွယ်မှာရှိတယ်နတ်မိမယ်တွေက16နှစ်အရွယ်မှာရှိပြီးတော့ပဂတိဟလာရေတွန့်သွားတာမရှိဘူးမျက်မွဲနာဥတွေစံပြူသွားကျိုးဒါတွေမရှိဘဲနဲ့ပဂတိအလှမပြည့်အောင်တစ်သက်လုံးနေနိုင်ပါတယ်ဟုတ်ပြီနော်အဲ့တော့နော်ဒီမှာသူတို့စားတဲ့ခါမှာနတ်ရဲ့အစီနှစ်ဩဇာနော်နတ်အစီနှစ်ဩဇာဆိုဥပမာကျွန်တော်ပန်းသီးတစ်လုံးဆိုပါတော့ပန်းသီးတစ်လုံးကိုတစ်လုံးလုံးကိုမပြောဘူးเนาะအဲ့ထဲမှာပါတဲ့အစီနှစ်ဗီတာမင်ခေါ်ပါပေါ့เนาะဗီတာမင် A B C စတဲ့ဒါကိုပဲကျွန်တော်တို့ဩဇာဖြစ်သူတို့သုံးဆောင်ရတာဖြစ်ပါတယ်ဒါကြောင့်အများကြီးပေါ့ဒီဩဇာကိုပဲစားသုံးရင်းဖြစ်ခန္ဓာကိုယ်ထဲမှာအလေးပေါ်တွေလည်းစွန့်စရာမလိုဘူးဟလာမကောင်းတဲ့အိဋ္ဌာယုံဆိုတာဘာမှမထွက်တော့ဘူးဟလာချွေးရစစီဝင်ဘာမှကျွန်တော်ထွက်စရာဟလာတလိပ်ဒါတွေထွက်စရာမရှိတော့အဲ့တော့နတ်သမီးရေဆိုလေဓမ္မနာနဲ့ပတ်သက်တဲ့တွေးညစ်ကြီးတွေကင်းစင်နေတဲ့အဲ့တော့ကာမဂုဏ်အာယုန်တွေခံစားရဆိုလေတိတာလှုပ်ယုံနဲ့ပဲကျွန်တော်ပြီးပါတယ်เนาะအညစ်အကြေးတွေဘာတွေမရှိဘဲနဲ့เนาะပြီးတယ်เนาะနတ္တိဝတ္တာတွေမှာနတ္တိဝိတွေကိုဝင်ဆောင်မှုနဲ့ပတ်သက်တာလည်းမရှိဘူးတဲ့เนาะကိုဝင်ဆောင်မှုတွေမရှိဘူးအဲ့တော့သာသမီဖြစ်ရမယ်နတ္တနာသမီးတွေဒီရင်ဝင်ပေါ်မှာတော့၎င်းအိယာတွေပေါ်မှာတော့၎င်းเนาะဒီလိုမျိုးတွေဖြစ်ပြီးတော့ပေါ်လာကြတာပါတဲ့เนาะအဲ့တော့တချို့ဟာနတ်ဒီနေရာမှာစေကံနတ်တွေရှိတယ်ဟလာအလုတ်သွေးနတ်တွေရှိတယ်ဆိုတာကိုကြည့်ခြင်းအဖြစ်တချို့နတ်တွေမှာလည်းဘုံဗိမာန်ကိုယ်ပိုင်မရှိတဲ့ဘူးဆိုတာတွေကိုလည်းသိနိုင်ပါတယ်တဲ့အဲ့တော့ဒီလိုကာမဂုဏ်နေရာမှာစွမ်းကုန်မောရူပယတရံခန္ဓာရတ္တယုံဆိုတဲ့ဟောထပါယုံပေါ့နော်အတွေ့ဒီအာယုံ၅ပါးပေါ်မှာလုံပျော်မွေ့စရာကောင်းတဲ့အတွက်ဘုရားလောင်းတွေကပါရမီဖြစ်ခွင့်မရပျော်ပါးနေနေကြရတယ်ဖြစ်တဲ့အတွက်ဟုတ်လားသူတို့တတန်းစေအောင်မနေဘဲနဲ့သုတိခြင်းမျိုးမျိုးနဲ့သုတိဒိဋ္ဌံပြီးတော့လူပြည်မှာပါရမီဖြည့်ကြပါလေဟုတ်ပြီနော်အဲ့တော့ဒါနပြုမယ်ဆိုဥပမာဓမ္မမိတ်ဆွေများစဉ်းစားကြည့်လေလူကျင်တာအကုန်ရနေတယ်ဘယ်သူမှအလူကံပုဂ္ဂိုလ်လည်းမရှိတော့ဟုတ်ပြီနော်အဲ့တော့လူကျင်တာရနေတယ်ဆိုတော့ तू လည်းလူရာရကိုလည်းလူရာရဆိုဘာမှလူစရာလည်းမရှိအဲ့တော့ကြားမင်းကြီးတို့ကအစဘာဖြစ်လဲသာသနာပကာလမှာဖြစ်လာတဲ့ကြားမင်းကြီးဖြစ်တဲ့အတွက်ဘာဖြစ်လဲကိုရောင်ကိုဝါတွေမိတ်နေအဲ့ဒါတခြားသာသနာတွင်မှာဖြစ်လာတဲ့နတ်သားနတ်သမီးငယ်တွေကသူတို့တဲ့ကိုရောင်ကိုဝါတွေတောက်ပါတယ်ဘုံမိမ့်မှန်တွေလှပါတယ်စမ်းကြယ်တယ်အဲ့တော့ဒီလိုတွေဖြစ်တဲ့အတွက်ဒါလို့ရတယ်ဒါနကုသိုလ်စင်စင်ခိုးရဟုတ်ပြီနော်ဒါနကုသိုလ်စင်ခိုးရတယ်ဒီဘောမျိုးဆိုဟလာမဟာရုံးဆိုရင်လည်းဗာလဲမင်းချက်ပူကြီးအောင်ဆောင်ပြီးတော့
là cụ đồ sen yu à đấy là xem mà cắt vào gì solution này là tôi xem mà cắt vào gì cụ đồ cao mu họ bên nó đủ bao cả xem mong chọc gì lâu này gì chú cái đấy cụ đồ gì họ bên nó đi cụ đồ gì à phải xem sống mà cháu suốt đã đã chỉ lấy vào suốt đã đủ bao cái anh đã chỉ lấy vào cầm thang của CPM này vào cụ đồ cao mu bắt đầu nà vào cụ đồ cao mu lốc vào rồi sẽ cả đó anh đó vì đủ tiền sau khi này đủ tiền của sau khi vào rồi sẽ cả tông phong nó đi tông cái này nhà phía là cụ đồ gì biến theo chuyện nó đủ tiền sát tông bao lâu sau này là nó số háo sang à là nấu lên để chuyện mà lắm mà biết bà đó là phải bị xung phong bên này không phải nói ai đâu tuy nhiên cụ đồ có một em đang chỉ ra phía đây rồi tôi lòng đủ gì bắt thầm rồi nó nên dùng phía đây bắt thầm rồi bắt thầm rồi chỉ dùng ai đâu nên dùng phía đây bắt thầm rồi mà thì cụ đồ chú bị tàn chỉ ra lấy gì vào chắc chắn chú bị ra phía đây phải giảm mình đi mình ra phía đấy không giàu sang nữa song sen lòng nhà để đi cố yêu không phải nói ai đâu phối yêu phái yêu giàu sang đông đông chi này không phải nói ai đâu đi lúc như lâu đi đâu cụ đồ có hay là số lòng một tập ấy phơi lại đâu mà nát đâu đã nát này ya ai đâu không phải nói ai đâuပြောlúc xem đi nhà mà cụ đồ có một lúc khuyên nó em ta né ba đấy nhà phía đây rồi nhà lòng nữa lúc gì mà để thành đượcပြန်ဦးနေအဲ့တော့လက်ပြပါသူတော်ကောင်းစိတ်ရှိတဲ့သူတွေအတွက်ဆိုရင်တော့ဆူလာမဏိဇေဒီရှိတယ်ဟာလာလက်ရမြတ်စွာဘုရားရဲ့ဆွေတော်ရှိတယ်နောက်တစ်ခါသုတ္တမဓမ္မယုံကြီးရှိတယ်နောက်တစ်ခါဆူလာမဏိဇေဒီမှာမြတ်စွာဘုရားဆန်တော်လက်ရဆွေတော်ဓာတ်များကိန်းအောင်နဲ့ယူဇနာဟုတ်ပြီနော်အဲ့တော့မြတ်စွာဘုရားကကျွန်တော်တို့တောထွက်လာတဲ့အချိန်မှာသိဒ္ဓရမင်းသားမိမိဆွဲမောင်စံတောထွက်လာတဲ့အချိန်မှာဆန်တော်ကိုပဲ့တယ်နော်အဲ့ဆန်တော်ဒီမြေမကြနော်ဒါကိုဂျာမင်းခံယူပြီးတော့ဟလာဇီဒီတည်ထားတာဖြစ်ပါတယ်ဆူလာမဏိဇေဒီနော်နောက်တစ်ခါသူဓမ္မဆိုတဲ့ဓမ္မယုံကြီးရှိတယ်အဲ့ဓမ္မယုံမှာဟိပြုကြီးစိုက်ပြီးတော့တရားပလင်ရှိတယ်ဂျာမင်းကတရားခါတရံတရားဟောတယ်တစ်ခါတရံတနင်္ကုမာရဓမ္မမြင်စတဲ့ဟလာကျွန်တော်တို့တရားဟောဓမ္မဂတိကနတ်သားတွေဓမ္မကြီးတွေကတရားဟောကြပါဒါကြောင့်သူတို့ကောင်းစိတ်ဓာတ်မပြတ်ဘူးဆိုရင်လည်းခိုင်မြဲတယ်ဆိုရင်ကာမဂုဏ်ထဲမှာထိုက်လျောက်là cụ đồ có một độc quyền sĩ bà thì không biết nó đã ra cho nó cảm ơn bắt đầu cảm ơn tôi đi con nào bông mà để bắt đầu đấy cháu nhà đi phía bà đấy aku số hiện cho nó cảm ơn tôi đi lấy bông bì cảm ơn tôi đi con nào bông thì bì bà đi aku số hiện cho nó rupa bì mà sát chao bông rupa bì mà lấy bông nó đại này bắt đầu rupa bì mà sát chao bông số hiện đấy mà sang bên nhiều nhà bây giờ tất nhiên là chán nào rồi nhiều rồi hôm nay này biết dùng rồi đủ net đủ thế những nhà ta lâu nay tụi đi cũng nhà mà lúc không, không phải nói ai đó tụi đi cháu cha mấy mà anh mà xíu cháu cha bông thế, cháu cha bông này như vậy xí mấy, nó cả mà bông này nó ta đi để cả mà ai dùng chăn nào chứ, nó sa tao sa ra đi đấy, mà xí đâu tụi đi, hay là bây giờ bây giờ là tụi khác ít cái là rồi, hay là sáng anh hai này, này bây giờ PT này về, hay là ashi này ra đấy, mấy ta cái lúc nào mua đi đâu biết khá rồi vậy, mà mau giờ là thì ai đi qua bây giờ này đấy, bây giờ rồi nhà bông thà nào cũng rupa bây giờ bông lúc khó này, không biết nó ai rupa bây giờ bông mà, dấu đi ai lấy xí đấy, nền đi ai lấy xí đấy, ai thế mà tập bông nào đó, dấu đi ai tập về xí đấy, không biết nó ai rồi thì nhà mà, mấy con linh này chỉ mà xuyên tông ra tập bông mà, cứ tu sinh đâu tí ta bông, nó đi ai rồi tí ta bông, nó ai đó tập xíแต่ชีส่งพิมาบุนะที่พิมาบุนี่ตัดตั้งพบยาบาจะต้องจะดับบุมาพุทธศินี่เวชิดาสินะที่มาเปรีบุเนาะเปรีบุเงี้ยที่สัมพิจารตุรกีเนี่ยนะครับมายุจิตตัดเดอติญญาตัดพิมาบุนะดาดีพุทธศินตัดเปชีริยาตีเตเมชีเดบุส่วนตุดาวาตางาบุเอายาดับตุดาตุดาดีอักริธาตุดาวาตางาบุนะครับตัดแต่ชีส่งพิมาสิมีวัติญาณาติญญาตัดแต่นี้กบาบတောင်းလေးတာအဲ့တော့ကျွန်တော်ဒီနေ့ပို့ချတဲ့သင်ခန်းစာသင်ခန်းစာဒီကျွန်တော်၄ပုံကြောင်းပြီးတော့ကာမတုဂရီ9ပုံထိကျွန်တော်ပို့ချခဲ့ပြီးဖြစ်ပါတယ်အဲ့တော့ဒီလိုပို့ချခဲ့ပြီးတဲ့အချိန်မှာကောင်းမှုရှင်များလည်းဒါတွေကိုသိရှိနားလည်ပြီးတော့ကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားသဗ္ဗပပတာကဏ္ဍကုသလတဥပတံပါတာစိတ်တာပယောတာပနလူစိတ်ကိုဖြူအောင်ထိန်းနိုင်ကြပါစေအဲ့တော့ကောင်းမှုရှင်များအားလုံး
ကျမ်းမာချမ်းသာစွာနဲ့ဉာဏ်ဆင်းဆင်းမြင့်တဲ့မက်ဖို့နိဗ္ဗာန်ရကြောင်းထောက်ပံ့ကောင်းဖြစ်နိုင်ကြပါစေဘုရားကုနောအနန္တောဓမ္မကုနောအနန္တောသံဃာကုနောအနန္တောမာတာပိတုကုနောအနန္တောအာစရိယကုနောအနန္တောဟုအနန္တကိုယ်၏ကျေးဇူးရှင်တို့ကိုဝန်ဒီဝန်လာမိယုတိမြတ်တို့လက်ဆုံးမူ၍ရှိခိုးကြောပါ၏အရှင်ဘုရားယနေ့ယခုအဘိဓမ္မာဒေသနာတော်ကိုနာယူတင်ကြားရသောကုသိုလ်ကောင်းမှုတို့၏အဖို့ဘာကတို့ကို၎င်းအာလုံးကြာကြာသည်များအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကြာကြာသည်များအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကြာကြာသည်များအမြယူတော်မူကြပါကုန်လော